Yes. Nga nga, hindi siya yung Go tumaan. do the Bob White slice too, DJ. Thank you. Yeah. Okay, hindi niya tumaan yan inyo. Okay, the full screen. Is DJ. it enough? Okay, DJ, okay. Thank you. Okay. Teaching speaking. Teaching speaking to middle school students at public schools. Teaching speaking so teaching speaking to primary level students at public schools primary level ပေါ့နော်မူလနဲ့အဆင့်ကျွန်တော်တို့ဒါစဉ်းစားခဲ့ပါတယ်အားလုံးရှင်းပြခဲ့ပါတယ်အဲဒီတစ်ခါကတော့ teaching speaking to middle school students at public schools အဲတော့ဟိုနေ့ကပြောသလိုပါပဲ public schools လို့ပြောတဲ့အခါမှာကျွန်တော်ကဒါ Ministry of Education ပြည်ထောင်စုဝန်ကြီးဌာနမှာရှိတဲ့ကျောင်းတွေရောအဲဒီပညာရေးဝန်ကြီးဌာနမှာရှိတဲ့သင်ယူညွှန်းထမ်းကိုကျွန်တော်တို့ live မျိုးဆောင်ရွက်နေတဲ့အကြောင်းလေးအားလုံးပါပဲအဲ့တော့ public school ဖြစ်နိုင်တယ် private school တွေလည်းဖြစ်နိုင်ပါတယ်အဲ့တော့ private school လည်းပါမယ် public school လည်းပါမယ်နောက် monastic school လည်းပါပါမယ် monastic school ဆိုတဲ့နေရာမှာဘုန်းတော်ကြီးသင်ပညာသင်ကျောင်းတွေရှိသလိုသီလရှင်သင်ပညာသင်ကျောင်းတွေလည်းရှိပါတယ်တခါအခါအားလျော်စွာကျွန်တော်တို့တခြားဘာသာရေးအဖွဲ့အစည်းတွေကနေပြီးတော့တခါကျွန်တော်တို့လူမျိုးစုအဖွဲ့အစည်းတွေကနေဖွင့်ထားတဲ့ကျောင်းတွေရှိပါတယ်အဲ့တော့ကျွန်တော်တို့ဘယ်ကြောင်မှာမဆိုကျွန်တော်တို့ middle school ကိုကျွန်တော်တို့သင်တော့မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီသဘောလေးတွေဟိုကျွန်တော်တို့သက်ဆိုင်ပါတယ်ဆိုတော့ကျွန်တော်ပြောချင်ပါတယ် public school မို့လို့ကျွန်တော်တို့ဒီ MOE Ministry of Education တဲကကျောင်းနေမဟုတ်ပါဘူးသူ curriculum နဲ့ဆက်ဆက်တဲ့ကျောင်းတွေအားလုံးကိုကျွန်တော်ချီးမွေးပါတယ်နောက်ပြီးတော့ဒီမှာဆိုလို့ရှိရင်ကျွန်တော်နမူနာပြရမယ့်ဟာကကျွန်တော်တို့ curriculum တွေက textbook တွေက lesson လေးကိုကျွန်တော်တို့ဝိုင်းပြီးတော့lesson study လောက်မှာဖြစ်ပေမဲ့လို့ဒါလေးကဟိုဘဲမှာဖြစ်ဖြစ်ဒီကျမတို့အင်္ဂလိပ်စာသင်ကြားရေးteaching speaking เนาะဒီစကားပြောနေကျင်တာကိုဟလာစကားပြောစွမ်းရည်ကိုကျမတို့ဖွံ့ဖြိုးတိုးတက်အောင်နေကျင်တဲ့အခါမှာဘယ်နာဘယ်တန်းမဲ့တင်တယ်ဒီသဘောသဘာဝညာသက်ဆိုင်နေပါတယ်အဲ့တော့ဒါလေးကိုကျမတို့ဒီနေ့စလိုက်ပါမယ်ပြီးခရက်ဘက်ကကျမတို့ကဒါ primary level studentsဒီကောကျွန်တော်တင်ကြားရေးနဲ့ပတ်သက်ပြီးတော့ teaching speaking နဲ့ပတ်သက်ပြီးကျွန်တော်စဉ်းစားခဲ့တယ်။ဒါဆက်စပ်ခြင်းမှာကျွန်တော် primary level students ရဲ့သဘောတဘာဝကျွန်တော်ဆွေးနွေးခဲ့တာပေါ့နော် primary ဆွဲခါကျတော့အသက်အရွယ်အားဖြင့်ကျွန်တော်နိုင်ငံအနေထားနဲ့ဆိုတော့5နှစ်ကနေ10နှစ်ကျွန်တော်ဒါအကြမ်းကြီးပြောလို့ရတယ်ပေါ့နော်။ပုံမှန်5နှစ်ဆိုကျွန်တော်ကကျောင်းဆနေပြီ။အဲဒီ10နှစ်ဆိုလို့ရှိရင်ကျွန်တော်ကဒါ primary ပြီးသွားတော့ကျွန်တော်ဒါ middle school စတဲ့ပြီပေါ့။ဒီသဘောလေးပါ။အဲနည်းနည်းလေးအသက်နောက်ကျပြီးမှကျောင်းတက်တဲ့လူရှိမယ်။ဒီခါဒီဟာမှာလည်းပဲအချိန်နေမျိုးမျိုးကြောင့်ကျမတို့10နှစ်မှာ primary အသက်10နှစ်မှာ primary မပြီးရလည်းရှိနိုင်တာမဲ့ကျမတို့အကျဉ်းကြီးအဲ့လိုလေးစဉ်းစားပါလေအခုကျမတို့ middle school မှာလည်းဒီလိုပဲအကျဉ်းကြီးကျမတို့တနိုင်ငံလုံးအနေထားနဲ့စဉ်းစားပါမယ်အဲ့တော့10နှစ်ကနေပြီးတော့13 14နှစ်လောက်ကဖြစ်မှာပေါ့နော်အဲ့တော့ကျမတို့ဒီ level အဖြစ်ဆိုလို့ရှိရင်တော့ကျမတို့ grade 6 7အဲ့ဒါမျိုးကျမတို့စဉ်းစားပါမယ်နော်အဲ့တော့ကျမဆက်စားခြင်းမှာပြီးခဲ့တဲ့ဒီအလုံးမျိုးပဲကျမဆက်စားခြင်းမှာကျမတော့ဒီနေ့ပြောမယ်အကြောင်းအရာကျမ outline လေးကျမအရင်ဆုံးပြောပါမယ်ဒီတနေ့တနေ့ကျမအများကြီးနဲ့ outline လေးနဲ့ကျမစားတယ်ဘာအကြောင်းပြောမယ်ဆိုတော့ကျမဒီခေါင်းစဉ်လေးတွေပေးလိုက်တဲ့သဘောပါပဲဒါမှသာလျှင်ဆရာဆရာမအောင်အနေနဲ့အော်ဒီနေ့ဒီအကြောင်းဆွေးနွေးပါပါလားဆိုမျိုးဒီခေါင်းထဲမှာအဲနည်းနည်းလေးရှုပ်လောင်းပေါ်သွားအောင်လို့ပါအဲ့တော့ဆက်စားခြင်းကတော့ဝန်ကြီးရလို့ပဲကျမတို့ characteristics ကိုစဉ်းစားပါမယ် characteristics of teenage learners တော့ကျမတို့စဉ်းစားပါမယ်ကျမတို့ကလေးတွေအဲ့အချိန်မှာ teenage ကိုစပြီးဝင်လာပါပြီဒီမူလရန်ကနေအလယ်ရန်ကိုပြောင်းတဲ့အချိန်မှာအဲ့တော့ကျမတို့အဲ့ဒီသဘောတရားလေးလည်းကျမတို့ကြည့်ပါမယ်အဲဘာကြောင့်ကြည့်ရတာလဲဆိုတော့ကျမတို့ကဒီဟိုစာသင်တယ်ဆိုတာစကားလုံးကသာစာသင်တာတကယ်ကလူကိုသင်တာပါစာကိုသင်တယ်ဆိုတာလူကိုသင်တာပါလူတွေကိုကျမတို့သင်တဲ့အတွက်ကြောင့်လူကိုကျမတို့ဦးစားပေးပါတယ် putting people
people first ပါအဲ့တော့လူကိုသင်တဲ့အခါကျတော့လူတွေရဲ့သဘောတဘာဝအထူးသဖြင့်ကျမတို့စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာဖွံ့ဖြိုးရေးဖွံ့ဖြိုးပြောင်းလဲလာတဲ့ဖြစ်စဉ်တွေကိုကျမတို့ကထည့်သွင်းစဉ်းစားပြီးတော့သင်ကြားသင်ယူမှုလုပ်ရပါတယ်အဲ့ဒါမှလည်းပဲကျမတို့ကဒီသူ့ရဲ့အုံနောက်ဖွံ့ဖြိုးမှုနဲ့ကျမတို့ဒီသင်ယူမှုနဲ့ကကျမတို့ကတခါတပါးလဲကြနေမှာဖြစ်ပါတယ်အရွယ်တွေကိုမကြည့်ဘူးဖွံ့ဖြိုးတုံ့တမှုအဲဟိုသူ့ရဲ့ဟိုစနစ်တွေကိုမကြည့်ဘူးဆိုလို့ရှိရင်တော့ကျမတို့လက်ဆင်ကတိတ်ပြီးအဆင်ပြေမှာပေါ့အဲ့တော့ကျမတို့သူ့ရဲ့ guiding physics တွေကျမတို့ကြည့်ပါမယ်ဒါကပထမဆုံးချက်ပါနောက်တစ်ခုကတော့ teaching english to middle school students at public schools ဒါလေးကတော့ကျွန်မတို့အကြံဉာဏ်လေးပဲကြည့်ပါမယ်ကျွန်မတို့ middle school မှာကျွန်မတို့ဗားရီများသင်မလဲအခုဗားရီများပြထန်းတာလည်းဒါလေးအကြံဉာဏ်အားလုံးလက်သိမိတာဖြစ်ပါလိမ့်မယ်အခုလာတက်တက်ဆရာဆရာမရအများသောအားဖြင့်အချင်းကျွန်မတို့ဘာကကြောင့်ဆရာဆရာမရဆိုရဲခါကြတော့ကျွန်မတို့ဒီဟိုဒီ public school ရဲ့ curriculum လက်သိမိတာဖြစ်နေပါဒါပေမဲ့ဒါလေးတော့ကျွန်မတို့အားလုံးပြန်ကြည့်ပါမယ်နောက်ဆုံးဆရာကျွန်မတို့ lesson study ပါအဲ့တော့ဒီ middle schoolတဲ့ကကျွန်တော်ဒီ textbook တအုပ်ထဲကနေမျိုး lesson တစ်ခုကိုကျွန်တော်ကြည့်ပြီးတော့အဲ့ lesson လေးကိုကျွန်တော်တို့အဲဘလို့လေးအဲဒီလိုသူ့လက်မှာပါမိသားလဲအကြောင်းအရာလည်းရှိတယ်လို့ကျွန်တော်တို့ကိုယ်တိုင်ရောတခြားဘလို့မျိုးများစမ်းသစ်ပြီးတော့ဘလို့လေးများကိုယ့်အကူကိုင်ညီအောင်ကျောင်းသားနဲ့အစီအပြောင်ဘလို့သင်မလဲဆိုအောင်ကျွန်တော်တို့ကစဉ်းစားကြမှာဖြစ်ပါတော့ဒီနေ့ကျွန်တော်တို့ကအကြောင်းအရာ၃ချက်ကိုပြောမှာဖြစ်ပါတယ်ဆက်စားကြပါကျွန်တော်တို့အဲ့တော့ characteristics ကိုကျွန်မတို့စဉ်းစားကြပါမယ်။ဟိုနေ့ကလိုပဲကျွန်မပြောပါမယ်။အဲ့တော့ဒီဆောင်းဆရာမတို့ I'll give you 2 minutes နှစ်မိနစ်အချိန်ပေးပါမယ်။ characteristics of teenage learners เนาะဒီစေကျော်သက်အရွယ်တွေရဲ့သဘောတဘာဝသူတို့သင်ယူမှုစနစ်သင်ယူတဲ့ဓလေ့ထုံးစံပုံသဏ္ဍာန်တွေကိုဆောင်းဆရာမနှစ်မိနစ်မှာစဉ်းစားပေးပါ။ chat box မှာရေးလို့ရတယ်။ကျွန်မကိုမိုက်ဖွင့်ပြီးပြောလို့ရတယ်။နှစ်မိနစ်စဉ်းစားခွင့်ပေးပါတယ်။ရေးပြီးပြီဆိုရင်တော့ဆရာဥညာဉ်နိုင်ရှင်နိုင်ဆုံးညွှန်တယ်ကျွန်မအကူညီပေးပါအဲကျွန်မ full screen ဖွင့်လာလို့ရှင်ကျွန်မမမြင်ရလို့ပါအဲဖတ်ပြပြီးပါနော်အဲ့တော့2 minutes ပါစပါပြီโอเคပါ meeting เนี่ย PK ကြီးတွေကတော့အရင်ဆုံးနည်းနည်းလေးပြောပြီးစီခင်ပါတယ်နော်โอเคသင်စားလို့ပြီးသွားရင် live event ဒီခြေကြီးတွေကတော့ကျွန်တော်ဖတ်ပြပြီးပါမယ်နော်โอเคโอเคပါခလာပါပြပါရှင်โอเคအဲကျွန်တော်အနေနဲ့ကတော့ဗောနော်အဲဒီစေကျော်တဲ့ကလေးတွေရဲ့လူပုံတရံစီလဲဆိုတာကိုတင်တဲ့နေရာမှာဗောနော်သူတို့လေးတွေသူတို့လေးတွေအနေနဲ့ကြတော့ဘာဖြစ်လဲဆိုလို့ရှင်ကျွန်တော်တိတ်အဆန်းလေးတွေကိုလေ့လာရတာတကယ်စိတ်ဝင်စားတာဗောနော်ဒီနေ့အပြည့်ပြောရရင်ကျွန်တော် curiosity ဗောတိလို့စေအရန်များတာဗောအဲ့လိုတိလို့စေအရန်များတဲ့အခါမှာကျွန်တော်က language အင်္ဂလိပ်စာကိုသင်မယ်ဆိုလို့ရှိရင်လည်း language ကိုသူတို့language ကကြတော့ကိုယ့်ရဲ့မိခင်ဘာသာစကားမဟုတ်တော့သူတို့အနေနဲ့သင်ရတဲ့အခါမှာစိတ်ဝင်စားကောင်းစိတ်ဝင်စားနိုင်တယ်စိတ်ဝင်စားစိတ်ဝင်စားတဲ့သူလည်းရှိကောင်းရှိနိုင်တာပေါ့နော်ဒါပေမဲ့ language ဆိုတာဒီသင်ပေးတဲ့သူပုံမှာအများကြီးမူတည်တဲ့အတွေ့အကြောင်းသင်ပေးတဲ့သူဒါသင်ပေးတဲ့ဆရာဆရာမဒါနီးလန်းကိုထိထိရအတောက်ချနိုင်မယ်ဆိုလို့ရှိရင်ကလေးတွေကသင်ယူမှာပို့ပြီးတော့ပြောလာနိုင်တာပေါ့နော်ဒီ language ကိုလေ့လာရတဲ့ကလေးတွေဆိုလို့ရှိရင်လည်းပဲကိုပြီးတော့အစေဝေစားလာနိုင်တယ်သူကနေပါတယ်ကလေးတွေရဲ့ characteristic ပေါ့ရှင်ပြန်ပါအဲ့တော့ပြောပါတော့ keep it ပြန်ပါရစီအရင်ဆုံးပြန်ပါတယ်အဲ့နောက်ထပ်ဘယ်သူများထပ်မျိုးဖြစ်မျိုးပြောပြီးခြင်းပါလဲရှင် Hello ဟုတ်ကဲ့ပါဟုတ်ကဲ့တီရှင်မင်္ဂလာပါရှင်မေမင်္ဂလာပါရှင်ဟုတ်ကဲ့ပါရှင်ဒီလိုပါလီကင်မရာလေးတွေဖွင့်ပြီးတော့ပြောပြသေးချင်ပါလေခင်ဗျာကျွန်တော်တို့ပို့ပြီးတော့ live ဖြစ်အောင်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ပါဒီရှင်မေဟိုဟာဟို middle school ရဲ့ကလေးတွေ characteristic တစ်ခုကိုစဉ်းစားမိတာကတော့ဟိုဟာမူလာတန်းကလေးတွေမှာဆိုရင်တော့သူတို့ကရေးရဲတင်းပြောရဲတယ်ဘာကိုပဲမေးမေးဆရာမရဲ့ကိုရင်းရင်းနှီးနှီးနဲ့ရေးရဲတင်းပြောရဲတယ်ပေါ့နော် middle school အရွယ်ကိုရောက်အဆင့်ကိုရောက်သွားတဲ့အချိန်မှာတော့ကလေးတွေရဲ့ပုံသဏ္ဍာန်လေးတွေကနည်းနည်းရှက်ကိုရှက်ကန်းဖြစ်တာလေးတွေတော့ရှိတယ်လို့ထင်ပါတယ်ရှင်ဟိုမူလာတန်းကလေးတွေလောက်ရေးရဲတင်းမပြောရဲတော့ဘူးပေါ့နော်သူတို့မှနည်းနည်းဟိုဆရာမကိုကြောက်တယ်လို့လို့ရှင်းတယ်လို့လို့အရှင်းအချင်းချင်းပဲဟိုရှက်တယ်လို့လို့အဲ့လိုမျိုး characteristic လေးတွေရှိမယ်လို့ထင်ပါတယ်ရှင်မေဟုတ်ပါရဲ့ရှင်ဟုတ်ပါရဲ့ရှင်ဒီအရွယ်ကနည်းနည်းလေးအရွယ်လေးလည်းပြောင်းလာပြီလေဟိုကြီးကောင်ဝင်တယ်လို့ကျမတို့ကပြောကြတာပေါ့နော်နည်းနည်းလူကြီးလည်းမဖြစ်သေးဘူးလည်းမကြီးကောင်ဝင်တဲ့အရွယ်လေးပါအဲ့တော့ဟုတ်ပါရဲ့ရှင်မပြောတာမှန်ပါတယ်နည်းနည်းလေးရှက်တန်ရောက်ယွန့်တက်လာပါပြီမှန်တယ်ရှင်မအဲ့တော့ဘုံများထပ်မျိုးဖြစ်ကျေးဇူးပါရှင်
ကျေးဇူးပါရှင်ဟုတ်ကဲ့ပါနောက်ဘယ်သူများဖြတ်ဖြည့်ပေးခြင်းပါလိမ့်လဲဒီချေကြီးခင်ဗျာကျွန်တော်ဒီမှာဖြည့်ရတဲ့ဒီချေတယောက်သားတော့တဲ့ဟုတ်ကဲ့စိတ်ကစားတက်ကြွကြီးစာတဲ့စိတ်ဝင်စားမှုတွင်နဲ့အနောက်ရှက်ဖြစ်စီတော့ဒီများဝင်တတ်ကြပါဘူးနောက်တစ်ယောက်က generally speaking most students shares the following characteristics curious and willing to learn things they consider useful enjoy solving real life problems yes. focused on themselves and how they are perceived by their peers receive adult authority and assert independence beginning to think critically လို့ရေးထားပါတယ် now teacher ချင်းဝေဝေကသူတို့ကိုယ်တိုင်သိတာကိုတဲ့လူလာတယ်တဲ့တချို့နေရာတွေမှာနည်းနည်းကြက်လာတယ်သိကံစားချက်တွေပြောင်းလာတယ်ဒီလိုလေးတွေများပြားရှိလာပါတယ်တဲ့မူလာတမ်းမှာတက်ဖို့အာယုံဆိုင်နိုင်ပါတယ်လို့ကလည်းတရားပြပါတယ်ကင်မာဆူဒီတယ်ကတော့ guilty self study လို့ဖြေပါတယ်နောက်စူးစမ်းလူစိတ်တီထွင်ဖန်တီးလူစိတ်ခုထင်ပါတယ်တဲ့နောက်ဒီချက်ပြောပါလိစေကျောသက်ကလေးတွေကစိတ်ကံစားမှုလဲပါတယ်ဆိုတာဆရာပြန်နိုင်ပြောငါဖြေရပါတယ်နောက် English အပေါ်မှာငငယ်ကအတိကြတာဒီကိုအခုအခုထပ်တီတူလာတာတွင်နိုင်ရှင်မသားနေတဲ့လေပါတဲ့ဟုတ်ကဲ့ဒီ personality နဲ့ပတ်သက်တာတွေပိုစိတ်ဝင်စားလာပါရှင်ဟုတ်ကဲ့ပါဒီချိန်ဟုတ်ကဲ့ပါဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အဲ့တော့ဆောင်းဆင်မောက်ပြောတာတွေကအားလုံးကစင်စင်နေပါပဲ curiosity စိတ်ဝင်စားမှုတွေစိတ်အသိလိုစိတ်တွေများလာတယ်နောက်တစ်ခုကကျတော့ခုနလိုမျိုးရှင်းရွတ်စိတ်လေးတွေဖြစ်လာတယ်ဟုတ်ပါတယ်နောက်ပြသူတို့ပို့ပြီးတော့အာရုံစူးစိုက်လာနိုင်တယ်ဆလိုချင်တာပါလဲဆို attention span ပေါ့နော်ကျမတို့ဒီအာရုံစူးစိုက်နိုင်တဲ့အချိန်ကပို့ပြီးတော့ရှည်လာတယ်မှန်ပါတယ်နောက်ခုနကတော့ဆောင်းဆင်မောက်တယောက်ပြောလိုက်တာဆိုကျမပြောမှလည်းကွက်တီပဲအကြည့်ရတာကျမတို့ကြည့်ထားတဲ့ website ကအတူတူပဲဖြစ်မယ်ကျမနော်အဲ့တော့အဲ့ဒီအကြောင်းအရာလေးပါပဲဆရာမတို့ပြောထားတာအဲ့တော့ကျမတို့ကြည့်ကြည့်ရအောင်ပါကျမပြောထားတာနေနဲ့နော်အဲ့တော့ curious ဟုတ်တယ် willing to learn things they consider useful မှန်နေအဲ့တော့ curious သိလို့စိတ်တွေများတယ်ကလေးလည်းဒီလိုပဲလူကြီးလည်းလူဒီလိုပါပဲ willing to learn things they consider useful သူတို့အတွက်သုံးဝင်တာသူတို့စိတ်ဝင်စားတယ်သူတို့လိုချင်တယ်သင်ယူချင်တယ် enjoy solvingreal life problems no our problems ဒီမအောင်မတကယ်လက်တွေ့နဲ့နှိစက်တဲ့ problems မျိုးကိုသူတို့ကနေပြီးတော့သိခြင်းနဲ့ focused on themselves and how they are perceived by their peers ဟုတ်တယ်ကိုပဲအခုအယုံကဟလာများနေပါလေကိုပို့ပြီးတော့ပို့ပြီးတော့တခါနေကြလို့ရှိရင်သူတို့လူရှင်းမှာ show channel ဖြစ်တာမျိုးတွေเนาะ self conscious ဖြစ်နေတာမျိုးတွေရှိပါလေနောက်တစ်ခါ how they are perceived by their peers ငါ့ဟူများငါ့ငယ်ချင်းတွေကဘယ်လိုထင်မလဲဆိုပြီးတော့သူတို့ဒါမျိုးလေးလည်းစဉ်းစားကြပါလေနော်သူများငါ့အောင်များဘယ်လိုပြောကြမလဲလူများငါ့ကိုဘယ်လိုထင်ကြမလဲဆိုပြီးတော့ဒီလိုစိတ်မျိုးလေးတွေလည်းရှိလာတတ်ပါပြီ resist adult authority အဲ့တော့အကြီးကိုယ့်ထက်ကြီးရဲ့သူဟာလားမိဘလူကြီးတွေကနေပြီးတော့ဒါလုပ်ပါဆိုလို့ရှိရင်ဟာလားမလုပ်ချင်ဘူးမလုပ်နဲ့ဆိုရင်လုပ်ချင်တယ်အဲ့ဒီဟာလေးတွေရှိလာပါ resistance နော်အဲ့တော့နည်းနည်းလေးဟိုလူကြီးကနေလှုပ်ဆိုလို့ရှိရင်သူထက်ကြီးရဲ့သူပေါ့နော်အဲ့ဒါလှုပ်ဆိုလို့ရှိရင်မလုပ်ချင်တာမျိုးလေးတွေရှိလာပါပြီ assert independence independenceသူကကိုဟာလာလှုပ်ချင်တယ်လှုပ်တတ်တယ်ကိုကကိုတယောက်တည်းပဲလှုပ်ချင်တဲ့အနေအထားလေးရှိလာပါပြီအဲ့အချိန်ဆိုလို့ရှိရင်အမေကကြောင်းလိုက်ပို့တာမျိုးဆိုတော့တို့လက်ခံတော့မှာမဟုတ်ဘူးတို့တွေလာကိုကကိုလှုပ်မယ်ကိုလှုပ်တတ်တယ်သမီးသိရဲ့သားသိရဲ့ထားလေးဖြစ်လာပါပြီဒီအရွယ်မှာဆိုလို့ရှိရင် and beginning to think critically စပြီးတော့ critically တွေးထလာပါပြီပုံပြီးတော့ဝေဖန်ပိုင်းခြားဆန်းစစ်အဲ့ဒါဆုံးဖြတ်တက်လာပါပြီအရင်ထက်စာလို့ရှိရင်ပေါ့နော်ဒါကျမတို့ primary ထက်စာလို့ရှိရင်အဲ့တော့ဒါကျမဒီကရှုထားတဲ့ဟာပါခင်ဗျားတို့ဆရာမတို့တရားတယောက်ကပြောလိုက်တာဒီထက်အတိုင်းပါပဲဟုတ်ပါပြီအဲ့တော့ဒီ characteristics တင်ရှိပြီဆိုရင်ကျမတို့ကဲဘလို့လေးများကျမတို့ဟာလာလောက်ကြမလဲဘလို့လေးများသိရင်ကောင်းမလဲအဲ့ဒါလေးကိုကျမတို့စဉ်းစားကြပါမယ်အဲ့ဒီနေရာမှာကျမတို့ကလောလောဆယ်မှာတော့ကျမတို့ middle school student တွေကိုကျမတို့ teaching english to middle school student ဒီကျမတို့မြန်မာနိုင်ငံမှာသင်တဲ့အနေအထားလေးပေါ့နော်ဒါကျမတို့ရဲ့ဒီသင်ရိုးလေးကိုကျမတို့ကြည့်ကြအောင်ပါ objectives ကိုအရင်ကြည့်ပါမယ်
to strengthen the foundation from primary classes and further develop four language skills. သူရေးဟာတော့ဒီစာအုပ်ထဲမှာနည်းနည်းများပါတယ်။ကျွန်မဒါလေးကိုနှစ်ချုပ်ပြောထားလေးရေးလိုက်တာပါ။ဒီသဘောပါအတူတူပဲ exactly the same ပါ။အဲ့တော့ primary level မှာရလာတဲ့ foundation strengthen ဖို့ပြီးအကောင်လုပ်မယ်။ပြီးတော့ further develop four language skills language skill primary level မှာရလာတဲ့language skills ကိုကျွန်တော်ပို့ပြီးတော့ဖွံ့ဖြိုးတိုးတက်အောင်အားကောင်းအောင်ကျွန်တော်လုပ်မယ်။ဆိုတော့ကျွန်တော် primary မှာရထားတာကို middle school မှာပို့ပြီးတော့အားကောင်းအောင်ခိုင်မာအောင်လုပ်မယ်ဆိုတဲ့ပုံလေးပါပဲ။အဲ့တော့ primary မှာကျွန်တော်တို့ဘာလုပ်မလဲပြီးခဲ့တဲ့ဘက်ကကြည့်ခဲ့ပြီးပါပြီ။ဒါက approach အားဖြင့်ဆိုလို့ရှိရင်တို့အဲ့ဒါလေးရလေးပဲကျွန်တော်တို့ခုသယုန်ညွန်းတဲ့မှာအဟိုဟာတို့တွေပြောပြထားပါတယ်အ ITPR ဆိုပြီးတော့ဆီယမားတို့တွေတွေ့ပါလိမ့်မယ်ဒီ ITPR ဒီ middle school ရဲ့လုံးမှာမဟုတ်ဘူး primary မှာရော middle school မှာရောကျမတို့ဒီ high school မှာဒီ3 level 3ခုလုံး basic education တစ်ခုလုံးမှာဒီ approach ကိုကျမတို့ဒါပြဌာန်းထားတာဖြစ်ပါတယ်အဲ့တော့ ITPR ဆီယမားတို့ကြားပြီးသားပါ I introduce T teach P practice R review ဆိုပြီးတော့ကျွန်မတို့လုပ်ထားပါတယ်အဲ့တော့ဒါကျွန်မပြီးခဲ့တဲ့ဘက်ကကျွန်မပြောခဲ့တဲ့ approach မှာဆိုကျွန်မကတော့အလွယ်အားဖြင့်ကတော့ကျွန်မ presentation practice production ဆိုပြီးကျွန်မအလွယ်လေးကျွန်မပြောခဲ့တာပေါ့အဲ့ဒါဆိုလို့ရှိရင်ဆရာမတို့အနေနဲ့စဉ်းစားကြလိမ့်မယ်ဟင်အဲ့တော့နှစ်ခုကြီး꿰နေပါလားဘယ်လိုလုပ်ကြမလဲဒီနှစ်ခုကြီး꿰နေလို့ရှင်ငါတို့ဘယ်နီးလန်းဘယ်လန်းကိုလိုက်ရမလဲစဉ်းစားရတဲ့သူကစဉ်းစားကြပါလိမ့်မယ်တကယ်တော့ဒီနှစ်ခုဟာနာမည်ပဲ꿰တာပါသဘောတရားတူတူပါပဲသဘောတရားကိုမြင်အောင်ကြည့်လို့ရပါတယ်အဲ့တော့ဆိုလိုတာက lesson တစ်ခုကိုစလုပ်မယ်ဆိုလို့ရှိရင် your in ဆိုဖြစ်ပေးလိုက်ပြီးတော့တခါတည်းတန်းပြီးသင်တာမဟုတ်ဘူးလေကျွန်မတို့ကဘာလုပ်ရလဲဆို lesson ကိုစိတ်ဝင်စားလာအောင် lesson တန်းမှာဟာလာတို့တွေဟိုစိတ်ပါလာအောင်ကျွန်မတို့အရှင်းမသင်ခဲ့တာနဲ့အခုသင်မဲ့ lesson နဲ့ချိတ်ဆက်ပြီးတဲ့အကြောင်းအရာပိုင်းတွေချိတ်ဆက်ပြီးတာမျိုးတော့မဟုတ်တို့ရဲ့လက်တွေ့ဘဝထဲမှာရှိလာတဲ့အကြောင်းအရာတွေနဲ့ချိတ်ဆက်ပေးတာမျိုးဒါ introduce လုပ်တာပါခေါင်းစဉ်လေးပြီးပြီးတော့ပြလိုက်တယ်တို့မဟုတ်ရုပ်ပုံလေးတစ်ပုံပြလိုက်တယ်ဒါရ introduce လုပ်တဲ့သဘောပါပဲနော်အဲ့တော့ဒါတနည်းအားဖြင့်ဆို present လုပ်တဲ့သဘောလေးပါပဲတခုအကြောင်းအရာတခု present လုပ်လိုက်တယ်နော် present လုပ်တယ် present လုပ်တဲ့နေရာမှာဘာပါပါလာလဲဆို teach ပါပါလာပြီအဲ့တော့ teach ဆိုတဲ့အခါမှာစကားလုံးအသစ်ဟာလာ language အသစ်ပေါ့ language ဆိုတဲ့နေရာမှာကျမတို့က structure လည်းဖြစ်နိုင်တယ် vocabulary ခလာ grammar လည်းဖြစ်နိုင်တယ်သို့မဟုတ်တခြားဟာလာ concept တခုခုလည်းဖြစ်နိုင်တယ်ဒါကိုကျမတို့က present လုပ်တာပေါ့အဲ့တော့ကျမအမြင်ကတော့ present လုပ်တဲ့နေရာမှာခုန introduce နဲ့ teach နဲ့ဒါဝင်သွားပါပြီ practice ကတော့ဒီမှာဒီစကားလုံးနှလုံးလုံးဒူဒူပဲဆိုတာကျမတို့ဒါဟိုအငင်းပွားစရာမရှိတော့ဘူးပေါ့နော်ဒီနေရာမှာတော့နေချင်ရမယ်အကြောင်းသူအကြောင်းသားများကိုကျမတို့သင်ကြားပို့ချလိုက်တဲ့အကြောင်းအရာအချက်လက်ကိုတို့ဒီနေရာမှာတို့ဒီကျွမ်းကျင်ပိုင်နိုင်အောင်နည်းလမ်းမျိုးစုံကျမတို့ exercise မျိုးစုံ task မျိုးစုံနဲ့တို့အမျိုးမျိုးပုံပုံနေချင်ပြီးမှတို့တတ်သွားအောင်ပေါ့နော်တို့ဒီဟာလေးကိုကျွမ်းဝင်သွားအောင်ရင်းနှီးသွားအောင်လုပ်ရပါမယ်နောက်ကျမကတော့ဒီမှာ protection အဆင့်ကိုပါတယ် protection ကတို့ကိုယ်တိုင်တကယ်ပြောနိုင်အောင်ကျမတို့ကဒါလေးကိုအလားရေးနိုင်အောင်ဒါ protection ဆိုတဲ့နေရာမှာအဲ့ဒီထည့်ကိုကျမတို့ကစဉ်းစားရပါမယ်အဲ့တော့ lesson တစ်ခုဆိုတဲ့နေရာမှာ lesson ဟာစလဲဆုံးညီညွတ်ရပါမယ်စလဲဆုံးစတဲ့နေရာမှာကျမတို့အသက်ကလေးသင်ပေးလိုက်တယ်အလဲမှာဆိုလို့ရှင်တို့ကလေ့ကျင့်ရပါတယ်အဆုံးမှာဆိုတို့ကသင်ထားတာပြန်ပြီးသုံးနိုင်တဲ့အဆင့်လေးကျမတို့ကသွားရပါမယ်သုံးတယ်ဆိုတဲ့နေရာမှာတော့တကယ်ဟာလားအမှားမရှိအောင်သုံးတဲ့အနေထားတော့ကျမတို့မျှော်မှန်းလို့တော့မရပါဘူးအရန်တော်တဲ့ကလေးဟာလားဟို language ကိုအရင်တည်းကလည်းပဲဟို strong ဖြစ်တဲ့ကလေးအိမ်ထဲမှာလည်းပဲ English ကိုအများအားဖြင့်သုံးနေတဲ့ကလေးမျိုးဆိုရင်တော့အမှားနည်းနည်းနဲ့ပြောလာနိုင်ပါလိမ့်မယ်ဒါပေမဲ့ဟိုကျမတို့အနေနဲ့အစဉ်အဆက်ကျမတို့စဉ်းစားရမှာပေါ့နော် middle school နဲ့ middle school level နှစ်ယောက်သူဒီသူပြောနိုင်ရမယ်သူရဲ့ level သူရဲ့အုံနောက်စွမ်းရည်နဲ့အဲ gain ရတဲ့ structure ကိုပြောနိုင်ရမယ် vocabulary ကိုပြောနိုင်ရမယ်ရေးနိုင်ရမယ်ဒါကျမတို့မှန်းရမယ်ကျမတို့ရဲ့ aim ပေါ့နော်အဲ့တော့ဒီပုံကကျမတို့ ITPR နဲ့ချိတ်ဆက်လိုက်လို့ရှိရင် production stage ရှာကျမကတော့ဒီ practice နဲ့ review နဲ့ဟိုဆက်ဆက်နေတဲ့နေရာလို့ကျမတို့ယူဆပါတယ်အဲ့တော့ပြောရမယ်ဆိုလို့ရှိရင် ITPR ဒီ presentation practice production ဆိုတဲ့သဘောတရားနဲ့တူတူပဲလို့ကျမတို့မြင်ပါတယ်ဟိုနာမည်ပဲခွဲတာပါ
နုမွေဆရာမတို့အနေနဲ့ဝိဝါဒကွဲနေမှာဆိုလိုပါဟိုဟိုတစ်မျိုးကြီးပါလားဟိုကတစ်မျိုးကြီးလားတစ်မျိုးဖြစ်မှာဆိုလိုပါเนาะဒါပေမဲ့ကျွန်မပြောချင်တာ lesson ဆိုနေမှာစအလဲဆုံးညှိညွတ်ရပါမယ်အဲအများသောအားဖြင့်ဟိုရှေ့တုန်းကဆိုလို့ရှင်သင်ပေးလိုက်တယ်ပြီးပြီဆိုပြီးတော့ဖြတ်သွားလိုက်တယ်ပေါ့เนาะဆိုပါတော့စကားလုံးအစ်စ်တွေဟလား grammar structure အစ်စ်တွေသင်ပေးလိုက်တယ်ဒါဒီလိုရှိရယ် example ပေးလိုက်တယ်ဒီမှာရက်သွားတယ်အဲ့ဒါကကျွန်မတို့က lesson မမြင်သေးဘူးရှင်ကျမတို့ဘယ်လိုရောက်ရမလဲပြီးလိုက်တဲ့ vocabulary ဟာလား structure ဒါမျိုးတို့တကယ်သုံးနိုင်အောင်ကျမတို့ accuracy practice ကျမတို့လုပ်ရပါတယ်နေ့ချင်းများအများကြီးလုပ်ရပါတယ်ပြီးတော့လက်တွေ့တကယ်သုံးနိုင်အောင်ကျမတို့ကဟာလားခလေးကိုလမ်းလျှောက်သင်တယ်လို့ကျမခဏခဏပြောတဲ့ example ပါပဲလက်လွတ်ပြီးတို့ကိုပြောနိုင်ရှိနေအောင်လုပ်နိုင်ပါတယ်ဒါအဆုံး lesson ရောက်သွားတာပေါ့နော်အဲ့ဒီနေရာမှာလည်းပဲအချိန်နဲ့ပြောရမယ်ဆိုလို့ရှင် lesson လို့ပြောခြင်းဟာကျမတို့ကဒီတစ်ချိန်နဲ့55မိနစ်တစ်ချိန်နဲ့မှအကုန်ရမယ်လို့မဟုတ်ပါဘူးဆိုလိုချင်တာ55မိနစ်ဟာလား40 minutes 45 minutes lesson 3ချိန်လည်းဖြစ်သွားနိုင်တယ်5ချိန်လည်းဖြစ်သွားနိုင်တယ်ဒါပေမဲ့ဒီ3ချိန်5ချိန်ထဲမှာတော့ခုနအစအလယ်ဆုံးအကုန်လုံးကပါရပါမယ်ခေါင်းရောခါချေရောလက်ကအကုန်လုံးပါရပါမယ်သင်လိုက်တဲ့ဟာဒီဒီနောက်ဆုံးမှာအကြောင်းကားဒီသူရဲရဲရင်းရင်းဟလာ confidently ဟလာအမှားလေးနည်းနည်းနဲ့ပြောနိုင်ပြီဆိုကျွန်တော်တို့ lesson ကဒါအချိဖြစ်ပါပြီအောင်မြင်တယ်လို့ပြောရမှာပေါ့ဒီ lesson ဒီ good lesson လို့ပြောရမှာပေါ့နော်အဲ့တော့ good lesson ဖြစ်ခြင်းမဖြစ်ခြင်းကတော့ဆရာဆရာမတွေဟလာအမြုပ်ထွက်အောင်ပြောရတယ်မောလိုက်တာရင်းနေလဲမောတယ်ခါတယ်ခါတယ်လဲနားတယ်ပြောကြတယ်ဒါပေမဲ့အဆုံးမှာကျွန်တော်ကျွန်တော်ခုနပြောရဲဟလာဟို၄ချိန်၅ချိန်ပြီးသွားလို့မှအကြောင်းသားပြန်မသုံးနိုင်ဘူးဆိုရင်နောက်ဆုံးတစ်ခါဟိုကျမတို့ဒီမှာစာမေးပွဲနဲ့ဟလာ exam oriented သဘောတွေကလည်းကျမတို့အခုထိရှိနေတော့ဆိုတော့ exam မှာပြန်မသုံးနိုင်ဆိုရင်ဒါ this is not a good lesson this is not you are not a good teacher เนาะအဲ့တော့ပြန်သုံးနိုင်အောင်ကျမတို့ကလုပ်ပြရပါမယ်အဲ့တော့ပြန်ပြောရမယ်ဆိုလို့ရှင်တော့ဒီ approach မှာအစအလယ်အဆုံးညီညွတ်ရမယ်သင်ပေးရမယ် introduce teach လုပ်ရမယ် practice လုပ်ပေးပါပြီး review လုပ်တဲ့အဆင့်မှာကျမတို့ကဟလာ production လုပ်မယ်ပြီးလို့ရှိရင် review လုပ်မယ်ပြန်ပြီးတော့လေတို့ကိုခေါင်းထဲမှာဒီနေ့ဘာလုပ်လိုက်တာတော့ဆိုတာမျိုးလေးတို့ခေါင်းထဲမှာရှိထားလို့ရှင်ကောင်းပါတယ် okay so this is about the approach ပါ okay next one okay aim ပေါ့เนาะ aim ကတော့ကျမတို့ဒီနေ့မှာဒါဆရာမတို့သိပြီးသားပါပဲ middle school မှာဒီ middle school ရဲ့လုံးမမဟုတ်ပါဘူးကျမတို့အခုဆို basic education မှာဒါကျမတို့ 5C's သုံးနေကြပါပဲเนาะဒါပြောကြရဲ collaboration communication critical thinking and problem solving creativity and innovation citizenship ဒါတွေကိုကျမတို့ရှာအောင်လုပ်ရမယ် language skills plus 21st century skills ပေါ့နော်ဒါကျမတို့အိမ်နဲ့ပါပဲ and time အားဖြင့်ကတော့ကျမဒီပုံပြထမ်းထားတဲ့စာအုပ်ကိုကျမကြည့်လိုက်ပါတယ် student book teachers book teachers book မှာဆိုလို့ရှိရင်ဒါတို့ဟိုတတ်မှတ်ထားတာပါ middle school ဆိုလို့ရှိရင်တော့ဒါ grade 6 7 8 9ရှိမယ် 45 minutes 6 periods ရှိမယ်ဒါတစ်ပတ်မှာဒါရှိရဲ့အချိန်ပေါ့နော်ပြောထားပါတယ် each unit ကိုတော့14 periods ရှိမယ်လို့သူကပြောထားပါတယ်နော်ဒါဟိုဒီကျမစောက်ထဲဟာကျမကိုးကားပြီးပြောတာပါအကျမမှတ်ထားတာမှားရင်လည်းပြင်လို့ရပါတယ်အဲ့တော့ဒီမှာကျမပြန်ပြောရမယ်ဆိုရင် timing နဲ့ခုန lesson နဲ့ကျမပြန်ချိန်ပြီးပြောရမယ်ဆိုရင်lesson တစ်ခုဟာနော် unit တစ်ခုပေါ့နော် unit တစ်ခုစာဒီပြီးဖို့တော့ဒီမှာ14 periods ပြီးထားပါဒီ14 periods ပြီးသွားလို့ရှင်ဒီ lesson နဲ့မှပါတဲ့အကြောင်းအရာကိုဒီကျောင်းသူကျောင်းသားများနေပေါ့ပေါ့ပါပါပြောပြောရှင်းရှင်းအလားကြီးကြီးနက်နက်နဲ့အလားရဲရဲဝင်းဝင်းကျောင်းနိုင်တဲ့အနေအထားလေးရပြီဆိုရင်ကျမတို့ဒါအောင်မြင်ပြီမယ်เนาะဒါလေးနဲ့ကျမတို့ကိုပြန်ပြီးတော့မှတ်ကြောက်တင်လို့ရပါတယ်ကျမတို့ lesson တစ်ခုမှာ learning aims တင်ထားလို့ရတယ်အဲ့ learning aims မှာထားပြီးလို့ရှိရင်ကျမတို့ကကိုယ့်ကိုပြန်စစ်လို့ရငါ lesson ကဘယ်လောက်ထိကောင်းတယ်လဲဘယ်လောက်ထိ effective ဖြစ်တယ်လဲဒါမျိုးပြောရမှာပေါ့เนาะ okay ဒါဆိုလို့ရှိရင်ဒါ teaching english to middle school students public schools with the ministry of education ပေါ့เนาะဒါကျွန်မတို့ဒါလေးကျွန်မအကြံဉာဏ်ပြောလိုက်တာပါဒါဆိုရင်ကျွန်မတို့က lesson study လေးကျွန်မပွားလိုက်ကြအောင်ပါ lesson study ဘယ် lesson ကိုကြည့်မလဲကျွန်မတို့ကြည့်ရအောင်ပါဒီ2019ထိကတော့ကျမတို့ကဒီ20ထိကတော့ကျမတို့က grade 6 grade 7 sound ကထွက်နေပါပြီ8နဲ့9တော့မထွက်သေးဘူးပေါ့เนาะအဲ့တော့ကျမတို့တွေကဒီမှာ grade 7ကိုကျမကြည့်ချင်ပါတယ်ဒါလေးနမူနာလေးပေါ့เนาะကြည့်ချင်ပါတယ်ဒီမှာ student book ရှိရယ်
teachers book ရှိပါတယ် grade 7 unit 2ပါ student book မှာတော့ဒီ page 16ကနေ23 ထိရှိတယ်အကြောင်းအရာ habits ဆိုတာရှိပါအဲ့ဒါလေးကိုကျွန်တော်တို့အားလုံးအတူတူကြည့်ကြည့်ပါမယ်အရင်ဆုံးဒီ hyperlink နဲ့ဆိုတော့ရမယ်လို့တော့ထင်ပါတယ် okay အဲ့တော့ဆောင်းဆံမတို့မြင်ရပါလားဒီမှာမြန်မာ digital မြန်မာ digital မြန်မာ education digital platform ကိုဆောင်းမတို့မြင်ရပါလား can you ရပါတယ် okay မြင်ရပါတယ် teacher thank you okay အဲ့တော့သူကဒီမှာဆိုရင်ဒီ unit က unit 2ပေါ့နော် grade 7မှာရှိရယ်စာမျက်နှာအပြင်ရှင်းမျက်နှာရှိပါတယ် unit 2အကြောင်းအရာကသူကတော့ဒါအလုံးပြောလို့ရှင်ဒါ habits ပါတစ်ခုလုံးမှာ lesson 1ရှိရယ် keeping good habits talking about good habits vocabulary and listening တွားလာပါတယ်အဒီမှာဆို matching လုပ်ခိုင်းတယ် phrases ခုနှစ်ခုရှိရယ်ပုံခုနှစ်ပုံရှိပါတယ် matching က notebook habit correction habits အသဖြင့်ဒီမှာရုပ်ပုံလေးနဲ့တွဲသွားတယ် matchingလုပ်ခိုင်းတယ်။ Number 2 listen and complete the text ဒါလာတယ်။နောက်တစ်ခါနောက်မှာ speaking လာပါ speaking ကတော့ဒီမှာ तू က तू ကဒီ who ပေါ့ဆိုရင်ထားလဲ तू က find someone who ဆိုတဲ့ activity ကို तू ကဒီမှာထားထားပြီးပါတယ် okay အဲ့တော့ဒီမှာ who has the dictionary habit I do ဆိုပြီးဒီမှာထားပါတော့เนาะဒါဒီဟာ तू တွားပါလားဒါ speaking တွားတွားပါတော့ဒီ unit ထဲမှာ lesson 1မှာ vocabulary လာတယ် listening လာတယ်နောက်ဆုံးမှာ speaking နဲ့တွားပိတ်သွားတယ်ပေါ့နော်တခါအဲ့ဒီ unit ထဲမှာပဲကျမတို့ကဒီ habits ကိုပဲကျမတို့က lesson 2မှာလာတယ် bad habits လာတယ်ဒါတော့သူ reading နေနဲ့လာပါတယ် reading နဲ့လာတယ် reading ကိုဒီမှာ task အများကြီးပေးတယ်ပြီးတော့တခါ lesson 3ကျတော့ what an annoying habit ဆိုဒီမှာ grammar လာပါပြီ grammar လာတယ် grammar ကိုလည်းဒီမှာ exercise တွေလာတယ်ပေါ့နော် task တွေပေါ့ပြောရတခါဒီမှာဆိုလို့ရှိရင် lesson 4ကျတော့ what do you do what do you usually do at weekends writing နဲ့တွားပါတယ် writing တွားပါတယ်အဲဒီမှာဆိုလို့ရှိရင်ဒီဟာလေးကို writing ဒီ text piece တွေပေါ့ writing တွားလောက်ခိုင်းသွားပါတယ်ဒါလေးနဲ့တွားပါတယ် okay အဲ့တော့ဒီမှာဆုံးသွားပါတယ် okay အဲ့တော့ဒီ lesson ကို sorry ဒီ unit ကိုကြည့်မယ်ဆိုလို့ရှိရင် unit အဖြစ်ဆိုလို့ရှိရင်ကျမတို့က lesson အဖြစ်ဆိုလို့ရှိရင် unit ဒီ unit မှာကျမတို့၄ဘိုင်းပါပါတယ် lesson 1 2 3 4ပါတယ် 1 မှာ vocabulary listening အနောက်မှာကျမတို့ speaking နဲ့လုပ်လိုက်တယ် and နောက်တစ်ခါ lesson 2မှာတော့ reading လာလိုက်တယ် and lesson 3မှာ grammar လာတယ် lesson 4မှာကျတော့ကျမတို့က ခုနကပြော writing လာလိုက်တယ်ပေါ့နော်အဲ့တော့ဒီ unit ရဲ့ဖွဲ့စည်းပုံကဒီလိုမျိုးလေးပါအဲ့တော့ကျမတို့ကဒီနေ့အဲ့ဒါလေးကိုကျမတို့သဘောတရားလေးကျမတို့နေလာကြမှာဖြစ်ပါတယ်အဲ့တော့ကျမတို့ဒါဒါကတော့ဟိုဘာခေါ်လဲ student book ပါကျွန်မက teachers book ကိုလည်းပဲကျွန်မပြချင်ပါတယ် okay ဆရာမ teachers book ကိုမြင်ရပါလားမမြင်ရသေးပါဘူးတချို့မမြင်ရနေနော်Okay, Mia Bila. Yeah, okay. All right, thank you. All right. အဲ့တော့ဒီမှာကျတော့ teachers book teachers guide ပေါ့နော် unit 2သူကတော့စာမျက်နှာ73မျက်နှာရှိရယ်အဲဆက်ဆက်ချင်းမှာသူက learning outcomes ရှိပါတယ် learning outcomes ပြီးထားတယ်အဲညတော့ဒီမှာသူကဘယ်လိုလုပ်ရမလဲဆိုတာလေးသူပြောထားတယ်ပေါ့နော်ဒီမှာ teaching procedure သူပြောထားပါတယ် okay အဲ့တော့ဟိုရှိသေးသားဆိုဆင်မကိုလည်းပြန်ဖတ်ကြည့်ပါဒါမဲ့ဟိုကျွန်မအခုဒီနေ့မှာတော့ဒီ lesson လေးကိုပဲကျွန်မတို့တွေဘယ်လိုလေးလုပ်ကြရင်ကောင်းမလဲဆိုရင်ကျွန်မတို့စဉ်းစားကြည့်ပါမယ်အဲ့တော့ကျွန်မတို့က habits ကိုကျွန်မတို့ကပြောပြီးဆွဲခါကြတော့ဒီ habits နဲ့ပတ်သက်ပြီးတော့ကျွန်မကဟိုနမူနာလေးပေါ့နော်ဆက်ဆက်ချင်းမှာဒီစဉ်းစားကြည့်ပါမယ်ကျွန်မ teaching speaking လုပ်တယ်ဆိုတဲ့အခါကျတော့ကျွန်မတို့ဒီ lesson လေးရဲ့အဆုံးမှာနောက်ဆုံးကျောင်းသားများဒီ speaking တကယ် habits နဲ့ပတ်သက်တဲ့ habits ဆိုတဲ့စကားလုံးပေါ့နော် habits နဲ့ habits related words တွေကိုပုံပြီးတော့ကျွန်မ conversation အနေနဲ့စကားပြောတတ်ခြင်းကိုကျွန်မရည်ရွယ်ပါတယ်အဲ့ဒီအတွက်ကိုကျွန်မတို့ကနေပြီးတော့ဘယ်လိုလေးပွားမလဲဆိုတာကျွန်မစဉ်းစားကြည့်ပါမယ်နော်အဲ့တော့ကျွန်မတို့ဆက်ဆက်ချင်းမှာကျွန်မပထမဆုံး first stage ပေါ့နော်ကျမအနေနဲ့ဆို presentation stage ပေါ့အခုကျမတို့ဒီစာအုပ်အစ်ထဲမှာ introduce and teach ပေါ့အဲ့အစင်းကိုကျမစဉ်းစားပါမယ်
အဲပြင်ခဲ့တဲ့ဘက်က primary မှာပြောသလိုပဲဒီမှာလက်ထားစဉ်းစားမှာ what ဘာကိုကျမတို့ကဒီအဆင့်မှာလုပ်မှာလဲဒီနေရာမှာကျမတို့ကခုနပြောတဲ့ဒီ new language မှာကျမတို့ကဒီ habits တွေ habits မှာကျမတို့ကဘာလဲဆိုလို့ရှိရင် habits ကိုပြောတဲ့အခါမှာ habits အများကြီးရှိခုနကတော့စင်ပေါင်းတွေ့လိမ့်မယ်အဲ student book ထဲမှာဆက်စားခြင်းပထမဆုံးမျက်နှာမှာခုနှစ်ခုရှိရရုပ်ပုံလေးကခုနှစ်ခုရှိရစာအားဖြင့်ပေါ့နော် phrase အားဖြင့်ခုနှစ်ခုရှိရဒါသူတို့ဒီ unit မှာဆက်စားခြင်းဒါအကြောင်းကိုကြောင်းလိုက်သင်ယူရမယ်လမ်းလို့ရမယ်ဒီ language phrases တွေပေါ့အဲ့ခါကျတော့ကျမတို့ကသူတို့ကိုဘာသိသွားစေချင်တယ်လဲသူတို့ကိုအဲ့ဒီဟာနဲ့ပတ်သက်တဲ့ meaning ကိုလည်းသိသွားစေချင်ပါတယ် pronunciation ကိုလည်းသိသွားစေချင်ပါတယ် form ကိုလည်းသိသွားစေချင်ပါတယ် MPF meaning pronunciation form ဒါအောင်ကျမကသူတို့တွေကိုသိသွားစေချင်ပါတယ်เนาะအဲ့တော့ဟိုကျမအထပ်ပြောပါမယ် meaning တခုလည်းပေးယုံနေကျမတို့ကလာသိသွားယုံနေဒါမလုံလောက်သေးဘူးအဲ့တော့ဒါဆိုလို့ရှိရင်ဒါခေါင်းထဲမှာချက်ချင်းတန်းနေလဲသိနိုင်ရမယ် pronunciation လည်းမှန်မှန်လေးပြောနိုင်လို့ရှိရင်ကောင်းတယ် form ဆိုတာ formation ပါပြောရလို့ရှိရင်သူ့ရဲ့ပုံတံပေါ့နော်အဲ့တော့ spelling လေးလာမယ် noun လား verb လားစသဖြင့်ဟလာနောက်တစ်ခါစာကြောင်းထဲမှာဆိုဘယ်နားမှာနေလဲဒါလေးတွေပါသိအောင်ကျမတို့ကပြောနိုင်လို့ရှိရင်ကျမတို့အားပြေဆုံးပါအဲ့တော့ what ကဘာကို aim လုပ်ရမယ်ဆိုတော့ဒါကို aim လုပ်ရမှာပါအဲခုနကတော့စကားလုံးခုနှစ်လုံးကိုသင်တဲ့အခါမှာကျမတို့ကဒီဟာနော် 7 item ဆိုသင်တဲ့အခါမှာဒါကိုရည်ရွယ်ပြီးသင်ရပါမယ် how ကဘယ်လိုသင်ရမလဲအဲ့တော့ how ဆိုတဲ့အခါမှာဒီမှာ lexical chunks ဆိုရင်အသုံးနှုန်းရှိပါတယ်ဒါကျမတို့ language teaching နေမှာသုံးလို့ရှိရင်အသုံးနှုန်းပါတနည်းပြောရလို့ရှိရင် group of words that are commonly found together အဲ့တော့တွဲလိုက်ခင်သင်လို့ရှိရင်ကောင်းပါတယ်တွဲလိုက်ခင်ပုံတော့အဲ့တော့တစ်လုံးချင်းတစ်လုံးလုံးကောင်းသင်တာနဲ့စာလို့ရှိရင်ကျမတို့ကဒီအရွယ်လေးရောက်လာပြီခုန critical thinking နဲ့စဉ်းလန်းစဉ်းစားထက်လာပြီမှတ်လည်းမှတ်သားထက်လာထပ်လာပြီမှတ်လည်းမှတ်သားထပ်လာပြီဆိုရင်အွယ်မှာကျမတို့ကဟလာလုံးကောက်လေးနေတင်တာနဲ့တလုံးချင်းပေါ့နော် words in isolation တင်တာလည်းရတယ်လို့ဖြစ်နိုင်လို့ရှင် chunk ဟိုစကားလုံးအတွဲလိုက်ကလေးတင်နိုင်လို့ရှင်လည်းကောင်းပါတယ်ဒါလေးကျမတို့ခုအကြံပြုချင်တာပါအဲခါတိုင်းလိုမျိုးပဲတင်တဲ့အခါကျလို့ရှင်ဟိုရှေးရိုးကတော့ကျမတို့ဘယ်လိုလဲဆိုတော့ဆီယမ်မားအင်းနေနဲ့ရှေးတော့ကျမတို့လည်းဒီတိုင်းပါပဲဒီပုံစံနဲ့ပဲကျမတို့လူကြီးဖြစ်လာခဲ့တယ်အဲ့ဒီပုံစံနဲ့ပဲကျမဆံမိုးဝဲတွေအောင်လာခဲ့တယ်ခုလည်းဆီယမ်မားဖြစ်လာတာပေါ့နော်အဲ့တော့ဆင်ကျမဆရာဆရာမယေရှုကတော့ဒီသဘောတရားမှာပါခဲ့ပါတယ်အဲ့တော့ conventional teaching ကိုလည်းကျမအခုထိမဖြစ်ပေပါဘူးဒါပေမဲ့တခြားနည်းလမ်းတွေလည်းရှိသေးတယ်ပေါ့နော်အဲ့တော့တခြားနည်းလမ်းဆိုတဲ့အခါကျကျမတို့ကသင်တဲ့အခါမှာ visuals အမြင်ရှိလို့ရှိရင်เนาะမျက်စိနဲ့မြင်ရလို့ရှိရင်ပို့ပြီးတော့ခေါင်းထဲမှာဆွဲပါတယ် auditory နားနဲ့ကြားရလို့ရှိရင်လည်းခေါင်းထဲမှာပို့ဆွဲပါတယ် kinesthetic ကိုယ်တွင်ထိတွေ့ခြင်းကိုယ်ခန္ဓာအားဖြင့်လှုပ်ရှားခြင်းဆိုလို့ရှိရင်ပို့ပြီးတော့ခေါင်းထဲမှာဆွဲပါတယ်เนาะဒါလေးနဲ့ကျွန်မတို့စဉ်းစားကြပါမယ်သူပြောခြင်းဟာကျွန်မအနေနဲ့ကျွန်မရဲ့ဟိုကျွန်မထင်တာတယောက်ထင်တဲ့ကျွန်မတယောက်တည်းထင်တာနဲ့ပြောတာမဟုတ်ပါဘူးဒီပညာရေးဆိုတဲ့ဥစားပညာရေးမှာသင်ချာပြုရေးဆိုရင်ကျမတို့ pedagogy လို့ခေါ်ပါတယ်ဒီသဘောကကျမတို့ကပညာရက်တရားဟိုဆက်နွယ်နေလဲရှက်နွယ်နေလဲဆိုလို့ရှိရင်ဒီကျမတို့မှာဒီ neuroscience လို့ခေါ်ပါတယ်ဒီအုံနောက်ပိုင်းဆိုင်ရာပေါ့နော်မြန်မာလိုခေါ်ဝါရှိပါလိမ့်မယ် neuroscience တွေတော့ behavior တွေကျမတို့တခါ human psychology တွေဒါတွေအားလုံးကျမတို့ဖက်ဖက်မှာကျမတို့စဉ်းစားရပါတယ် sociology တွေစဉ်းစားရပါမယ်ဒါတွေနဲ့ဆက်ဆက်ပြီးတော့မှကျမတို့ကဒီ learning theory စဉ်းစားဖြစ်လာတာပါအဲ့တော့ဒီကျမပြောတာရတာ theory အရပြောထားတာရင်ဖြစ်ပါအဲ့တော့သင်တဲ့အခါမှာဒါလေးတွေကိုကောင်းနေပေါ့နော်ဒါလေးတွေကကျမတို့ရဲ့ဟိုကောင်းနေဆိုပြီးတော့ဒါပညာရှင်တွေပြောထားကျွန်တော်ဒါလေးကိုဟိုစူးစမ်းကြည့်ရအောင်ပါနော် okay ပြီးတော့သင်တဲ့အခါမှာတဲ့ကျမတို့ကဟာလာဒီတိုင်းပဲရော့အင်ပေးလိုက်တာနဲ့ဆက်လို့ရှင် task based ပေးလိုက်တာနေပို့ပြီးတော့ကောင်းနေလောက်လိုက်မှလက်တွေ့လုံးကြည့်လိုက်တော့မှမမိသွားတယ်ပေါ့အဲဆိုလိုချင်တာတော့အလွယ်နဲ့ပဲကျမတို့ဟာလာ list ကြီးပေးလိုက်မယ်ဆိုပါတော့ reading habit equal to စာဖတ်ခြင်းအလေးအကျင့်အဲနောက်တစ်ခါ note taking habit မှတ်စုထုတ်ခြင်းအလေးအကျင့်
ဆိုပြီးတော့အဲ့လိုမျိုးကျမတို့က list ကြီးနဲ့ဟလာအင်္ဂလိပ်တစ်ဖက်အဲ equal to မြန်မာတစ်ဖက်လေးလိုက်မယ်ဆိုလို့ရှိရင်ဖြစ်တော့ဖြစ်တယ်ဒါပေမဲ့ဘာဖြစ်လဲတော့ကျမကအလုံးမလုံးအောင်ခေါင်းကလည်းမလုံးအောင်လက်ကလည်းမလုံးအောင်စဉ်းစားခွင့်လည်းမရှိခဲ့ဘူးအဲ့တော့စဉ်းစားခွင့်မရှိတော့ဘာဖြစ်လာလဲကြားလာတော့မစဉ်းစားတော့ဘူးပေါ့အဲ့တော့ဘာဖြစ်လာလဲဆိုတော့သူ့ရဲ့အုံနောက်ဖွင့်ဖြစ်မှုကအားနည်းသွားပါတယ်ကျမတို့ဆရာဆရာမတွေကတာဝန်တအားကြီးပါတယ်ကျမတို့ကလူတယောက်ကိုဟလာကိုခန္ဓာဘိုင်းရောဉာဏ်ပညာဘိုင်းရောကျမတို့ဖွင့်ပြအောင်လုပ်ပေးရတဲ့သူဖြစ်ပါတယ်အဲ့တော့ကျမတို့ကတော့ဂိုင်းတွင်တွေကလူမျိုးဂိုင်းတွင်နေရတာပါအဲ့တော့လူတွေရဲ့ဖွင့်ပြမှုတခြားမှာကျမတို့ကသူတို့လုံရင်းဂိုင်းရင်းနဲ့မှဟလာကြားဖို့မြင်ဖို့လောက်ခုတိုင်မှုသွားရဆိုလို့ရှင်ပို့ပြီးတော့ခေါင်းနှမ်းမှာဆွဲသွားမယ်ဒီလမ်းကြီးကပို့ပြီးတော့တည်မြဲသွားမယ်ဒါကြောင့်ကျွန်မတို့ task space နဲ့လောက်ရပါမယ်လို့ပညာရှင်တွေပြောပါတယ် example ကျွန်မပြောပါမယ်အဲ့တော့ခုနကဆရာမတို့တွေ့ခဲ့ပါတယ် ဘာနဲ့လောက်သွားတယ်လဲကျွန်မတို့ဒီဟိုစကလုံးလေးတွေပေါ့နော်ဒီခုန grade 7ရဲ့ unit 2ရဲ့ lesson 1မှာ vocabulary သူဘယ်လိုပုံစံလေးနဲ့ဒီ vocabulary ပေါ့နော်ဒီမှာတော့ phrases တွေဘယ်လိုပုံစံနဲ့လုပ်သွားလဲဆရာမတို့မှတ်မိလားတယောက်လောက်ကများမှတ်မိပြောပေးပါဦးဆက်စားခြင်းပါဘာလုပ်ခိုင်းလိုက်တယ်ဘယ်လိုပေးထားလိုက်တယ် matching လားတကယ် yes thank you matching ပါအဲ့တော့ matching လုပ်တယ်ဆိုတာဘာသဘောလဲ matching လုပ်တယ်ဆိုတာအဲ့ဒီမှာဒီမှာဟို task ပေးဖြစ်သလားဒါမှမဟုတ်ဒီတိုင်းပဲပြီးလိုက်တာလားကြည့်ပြောကြည့်ပါဦး task ပေးဖြစ်ပါတယ်ဟုတ်တယ် task ပေးเนาะဒီတိုင်းပဲ your in ဆိုပြီးဇာတ်ရိုင်းနဲ့ဟလာဒီ list ကြီးနဲ့ပေးတာပုံပြင်နေအကြောင်းကဘာလို့ရပြီလဲဟလာရှင်တွဲရပြီအဲ့တော့ခေါင်းကတောင်းရပြီပေါ့เนาะအဲ့တော့အဲ့ဒီနေရာမှာအဲ့လိုရှင်တွဲခိုင်းမှာရှင်တွဲခိုင်းမှာ match လုပ်ခိုင်းမှာအကြောင်းကမှတ်မိမှာဖြစ်ပါတယ်ဆရာမရကဲနေလို့ဒီသိမှလည်းမဟုတ်ပါဘူးငါပဲပေးလိုက်မယ်ဆိုလို့ရှင်အဲ့ငါကြီးကနေပြီးတော့ဆွဲတဲ့အတွက်ကြောင့်မလို့အကြောင်းလိုက်သူတို့ကမရတော့ဖြစ်သွားမယ်ငါပဲကြံနေလိမ့်မယ်သူတို့မရအောင်ဖြစ်သွားမယ်ပေါ့เนาะနောက်တစ်ခါအဲ့ဒီနေရာလေးမှာကြည့်ပါအောင်ဒီ visual လို့ auditory လို့ kinesthetic လို့ပါသလားအဲ့ဒါလေးလည်းပြောပြပါအောင်ခုနကစောက်ထင်မှာ visual တော့အဓိကပါတယ်တကယ်ဟုတ်တာvisual ပါတယ်ဘာကြောင့်လဲဆိုတော့စာအုပ်ထဲမှာအခုကျမတို့အများကြီးလက်ဟိုကောင်းလာတယ်ပေါ့နော်အရင်ကတက်စာလို့ရှိရင်အယုတ်ပုံတွေပါလာတယ်ကာလာပါပါလာပြီဒါလေးကဝမ်းသာစရာအဲ့တော့အယုတ်လေးနဲ့ကာလာလေးနဲ့တို့ဒါ make matching လုပ်မယ်ပေါ့နော် auditory ကတော့ကျမတို့ဟိုမသိဘူးပေါ့နော်ဒါဆရာမနေဆိုပြလိုက်လို့ရှိရင်နားထဲမှာကြားမှာပေါ့နော် kinesthetic ပါသလားခိုင်နေစတဲ့ကမပါသေးဘူးမပါဘူးเนาะအဲ့တော့မပါရင်ပါအောင်လုပ်ရင်မကောင်းလားပစ်ချက်ကလေးနဲ့ပြရင်တော့ရရပါတော့ဟာဘောပါရင်ကောင်းတာပေါ့အဲ့တော့ကျမကဒီမှာနည်းနည်းနမူနာလေးလုပ်ထားပါတယ်အဲ့တော့ကျမဒီမှာကျမဒီမှာအယုတ်ပုံလေးပြရင်တွေ့ပါသလားတွေ့ပါရဲ့ရှင်တွေ့ရင်ကြည့်ရအောင်โอเคဓမ္မတစ်ခု Okay နောက်တစ်ခါတွေ့ပါလားတွေ့ပါတယ်ဒီချင်းတွေ့ပါတယ်ဒီချင်းပါပါရှင်တွေ့ပါတယ်ဒီချင်းโอเคပါရှင်ဟုတ်ကဲ့တွေ့ပါတယ်နေချေဟုတ်ကဲ့ပါအဲ့တော့ကျမနမူနာပေါ့နော်အကုန်လုံးတော့လည်းမလုပ်တော့အဲ့တော့ကျမဟာပုံလေးဘယ်နဲ့ပုံပြင်ပြလိုက်ပါတယ်ပုံဘယ်နဲ့ပုံပြလိုက်ပါတယ်လေးပုံလေးပုံနော်ပုံလေးပုံပြလိုက်တယ်ပုံလေးပုံပြလိုက်တယ်တခါကျမစီမှာတခါဘာလဲရှိတယ်လဲဆိုတော့ဒီမှာဒါလဲရှိပါတယ်တွေ့ပါလားတွေ့ပါတယ်တချေဟုတ်ကဲ့တွေ့ပါကြည့်ချင်း cleaning app ဟုတ်တွေ့ပါကြည့်ချင်းတွေ့ပါကြည့်ချင်းဟုတ်ကဲ့ချဲတွေ့ပါရဲ့တွေ့ပါကြည့်ချင်းဟုတ်ဒီအဲ့တော့ဟိုဆံမနဲ့ဒါဆိုင်လို့ဖြစ်နိုင်ရတော့ဆံမဒီဆုံးပါကျမကဆိုရှင်တော့တကယ်လို့များခုနောက်ပိုင်းမှာ class size ကတင်းပြေးသေးလာပြီးလို့ပြောပါတယ်အဲ့တော့ဟိုပါเนาะဟိုလူ80ရေးလည်းမဟုတ်တော့ဘူးလို့တော့ပြောပါတယ်ဒါပေမဲ့ဒါကျမကိုယ်တိုင်ကတော့ဟိုတင်နေရတူမဟုတ်တော့မသိဘူးပေါ့ကျမကဆိုဘယ်လိုလုပ်လိုက်မလဲကျမကဆိုလို့ရှင်ဒီရုပ်ပုံကိုကျမအနေမျိုးဟုတ်လားဒီခွဲကိုကျမပေးလိုက်မယ်ကဲဒီဘက်ကအခွဲ
ဆိုပါတော့အေးအယုတ်တင်ရှုမယ် pictures okay b ရေရပါယူမလဲ okay words တင်ရှုမယ် a ရပါယူမလဲ pictures b ရပါယူမလဲ words now go and match words and pictures ကျွန်မတို့ကိုလိုက်ရှာခိုင်းလိုက်မယ် okay အဲ့တော့အတန်းထဲမှာတော့တော်တော်ဆူဆူညံညံတော့ဖြစ်သွားမယ်လှုပ်လှုပ်ရှားရှားတော့ဖြစ်သွားမယ်ဒါပေမဲ့ကျွန်မကတော့ကြိုက်တယ်ဘာကြောင့်လဲတို့တွေကလှုပ်ရှားနေတဲ့အတွက်ကြောင့်ခုနဒီအွယ်လေးတွေကဖြစ်ဖြစ်နေလို့လေအဲ့ဒါဒီအွယ်လေးတွေလည်းပဲအမှန်တော့ကလေးသာသာပဲရှိနေတယ်နိအဲ့တို့တွေလည်းလှုပ်ရှားတာကြိုက်တာပဲကျွန်မဆိုရင်လူကြီးရန်နေနဲ့ကျွန်မအဲ့လိုလှုပ်တာပါပဲအဲ့တော့ဘာကြောင့်လဲဆိုတော့ဒီအုံနောက်ကဒီလိုဟဲ့လားနည်းနည်းလေးတော့လှုပ်ရှားပြီးမှဒါနဲ့အလုပ်ကလှုပ်တာပေါ့နော်တချို့နေရာကြီးမှာတော့ကျွန်မညင်ပြီးတော့အလုပ်ရမယ်အလုပ်ရှိတယ်တချို့နေရာမှာလှုပ်လှုပ်ရှားရှားလေးလှုပ်လို့လည်းရှားအဲ့တော့ဒီမှာတော့ကျွန်မသဘောဆိုလှုပ်ရှားခြင်းရင် kinesthetic ခလာပါခြင်းနဲ့ဆိုကျွန်မကတော့ငယ်ဒီဘက်တစ်ခွက်ကအယုံယူမယ် pictures နဲ့တစ်ခွက်ကဘာယူမလဲ words တင်ယူမယ်ဆိုပြီးကျွန်မနေရောတွားပြီးတွဲခိုင်းလိုက်မှာပေါ့အဲ့ဒါဆိုလို့ရှိရင်တို့ဘာဖြစ်သွားပြီလဲတို့အချင်းချင်းနဲ့တို့တွဲရပြီဟလာဟာဒီပုံကဘာဖြစ်မလဲတို့လိုက်ရှာရပြီဟလာလိုက်ရှာထားဘာဖြစ်မလဲဒါဟလာဒီဟာဆိုလို့ရှိရင်တော့အဲ့ဒါ note taking ဖြစ်မှာပဲပေါ့နော်တို့ဒီလိုမျိုးလေးစဉ်းစားမှာပေါ့ကျွန်မဆိုလို့ရှိရင်ဒီခါလေးမှာဘယ်လိုလုပ်လဲဆိုလို့ရှိရင်နှစ်ယောက်တွေ့တော့မတရားခိုင်းလိုက်တယ်ကဲအဲ့ဒါဆိုလို့ရှိရင်အယုံတယောက်အလားစားတရားနှစ်ယောက်တွေရက်အဲဒါမျိုးပေါ့ဒီခါနေချာလို့ရှိရင်ဒီဟာမြတ်မြတ်သုံးနိုင်တဲ့ဟာဆိုကျမထားကိုသုံးလေးဆောင်လောက်လုံးလိုက်တာပေါ့အယုတ်ကိုလည်းသုံးအယုတ်နဲ့ဆောင်သုံးဆောင်လောက်လုပ်ပြီးတော့အဖွဲသုံးဖွဲခွဲလိုက်တာပေါ့သုံးဖွဲခွဲပြီးတခါတို့အချင်းချင်းဘယ်သူယဉ်ပြီးသလဲဘယ်သူမှန်သလဲအများဆုံးအမှန်ဆုံးအဖွဲအာလောက်ကြတာပေါ့တိတ်ပြောကြတယ်တို့ကြီးအဲတို့ matching လုပ်တဲ့နေရာမှာစောင်းထဲမှာလည်း matching လုပ်လို့ရတယ်နောက်ပြီးလို့ရှင်ဖာလုပ်လို့ရတယ်လေကျမတို့ကြီးဒီလိုဟလာ physically matching လည်းလုပ်လို့ရပါတယ်နော်ဒီသဘောလေးပါအဲ့တော့ဒါမှမဟုတ်ရင်လည်းဖြင့်နော် matching လုပ်တာပါနောက်တစ်ခုကတော့ဘာလဲဆိုနောက်တစ်ခုလုပ်လို့ရတာကဆိုပါတော့ကျမဒါကိုကျမနေရာမှာကတ်ထားမယ်နေရာမှာကတ်ထားတယ်ဆရာမလို့မြင်ရလားကျမနေရာမှာကတ်ထားတယ်နော်အဲနေရာမှာကတ်ထားမယ်ရုပ်တွေကိုနေရာမှာကတ်ထားမယ်အမ်ကျောင်းသားတွေကိုကျမကဒီစာရင်းပေးလိုက်မယ်ကဲပြေးပြီးတော့အယုံနဲ့စာနဲ့တွဲပြီးကတ်ကြပါဆိုသူတို့ပြေးကြတာပဲတကယ်တွဲကြတာပဲเนาะအဲ့ဒါဆိုလည်းပဲသိကောင်းတာပဲဒါမျိုးကြီးလုံလို့ရပါဒါလည်းပဲဘာလုပ်တာလဲ matching လုပ်တာပဲပေါ့เนาะအဲအဲ့ဒါလည်းရတယ်နောက်ထပ် matching ဘယ်လိုလုပ်လို့ရသေးလဲဆိုပါတော့အယုတ်ကိုကျမတရုတ်တည်းမဟုတ်ဘူးကျမကအာရှိသမျှအယုတ်ဒီကျမစီထားမယ်တနေရာထဲမှာစီထားလိုက်မယ်โอเคအယုတ်စီထားမယ်အာဒီဘက်မှာကျမစာရင်းစီထားမယ်နမူနာမျောတာပါ okay အယုတ်တွေစီထားမယ်စာရင်းစီထားမယ်တို့ကပြန်ပြီးပါလို့ရမယ်အယုတ်နဲ့စာနဲ့ပြန်ပြီးတော့တူအောင်တို့ကပြန်ပြီးတော့ပြန်လို့ရမှာပေါ့နော်အဲ့တော့ဆိုပါတော့ဒီမှာဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်မှန်နေပြီလားဒီပုံက getting up late ဒီပုံက note taking မှန်နေပြီလားဆရာမတို့ပြောပါဦးခမှန်သေးပါဦးခမှန်သင်ထားဆုံးထားဘာဖြစ်ရမလဲ notebook ဖြစ်ရပါမယ်Note taking. Yes, note taking. No. And you can just getting up late. Start the pinball. All right. Okay. Hello. So long, Jenna. Matching note is ready, yeah, ma. And when I look out here, dialogue matching note is ready. Go on. Then, you go and view it. Oh, tomorrow, pal, note is ready. Tomorrow, the kinesthetic bound note is ready. At the same time, auditory bound solution. Oh, tomorrow, Siamma, let's do it, ma, boy. No.ဆိုပါတော့ smoking ကျောင်းသားရ smoking လို့မစားကအတန်ထွက်မယ်လိုက်ပြီးတော့တို့ကဟို smoking တို့လိုက်ရှာပြီးပုံကတ်မှာပေါ့နော်အာဒီမှာဆိုရင် cleaning up အာဆရာမထွက်ပြတယ်တို့လည်း like ဆိုမဲ့ cleaning up လိုက်ရှာတာပေါ့နော်ဒါဆိုလို့ရှိရင် visual auditory ရော kinesthetic ကိုပါသွားပါပြီအဲပါသွားပြီးတော့တို့ကဘာလုပ်တာလဲ task based နဲ့ဖြစ်သွားပါပြီတို့ဘာဖြစ်သွားလဲတကယ်ကိုလည်းလက်တွေ့လောက်လာဖြစ်သွားပါပြီเนาะဒီသဘောလေးဖြစ်သွားပါပြီအဲ့တော့ဒါလေးကတော့ matching လုပ်တာပါ matching လုပ်ရုံနဲ့ရင်မကအောင်ကျမတို့ဘာလုပ်လို့ရသေးလဲကျမတို့ကနေပြီးတော့အာနည်းနည်းလေးပို့ပြီးတော့ဒီမှာ concept checking ပေါ့เนาะတို့ခုနသိလိုက်တဲ့ awareness ကနေမှာပြန်ပြီး recognition ဖြစ်သွားအောင်ကျမတို့ကဘာလုပ်လို့ရလဲ categorizing habits
into good habits and bad habits. ကောင်းတဲ့ habits မကောင်းတဲ့ habits ကိုဖွဲပေးပါဆိုကျမလုပ်နိုင်တယ်ခု okay ဒီမှာဆိုကျမပုံလင်းပေးထားတယ်ဟုတ်ပြီတာဝန်သမီးတို့เนาะ okay good habits ကိုတန်းဆွဲ okay bad habits ကိုတန်းဆွဲဒါမျိုးလုပ်လို့ရပါတယ်ဒါဆိုတို့အနေနဲ့ဟလာခုနကျမပြောထားတယ်ဒီမှာဆိုရင် cleaning up ရှိပါတယ်ဒီမှာဆိုရင် smoking ရှိပါတယ်Okay, ဒီမှာဆိုရင် note taking getting up ရှိပါတယ်။ဒါဆိုလို့ရှိရင်တို့ကဟုတ်လား good skills မှာ sorry good habits မှာပါရပါမယ်လို့ထင်ပါမယ်။ note taking getting up late which one is a good habit? Yes. note taking is okay good habit. ဒီမှာရှိမယ်. good habit. Okay. Cleaning up smoking which is good.Cleaning up. Okay. Smoking. Good or bad? Bad habit. Bad. Yes, bad. Okay. ဒီလိုမျိုးကျမတို့ကနေပြီးတော့လုပ်လို့ရပါတယ်။ဒါဆိုလို့ရှိရင်လည်းဘာဖြစ်သွားသလဲဆိုတော့ကျမတို့ဟာ categorizing good habits habits into good and bad habits ဒါလုပ်လို့ရပါတယ်။ဒါဆိုလို့ရှိရင်လည်းဘာဖြစ်သွားသလဲ။တို့ခလာဟိုပုံပြီးစဉ်းစားဖြစ်သွားပြီပေါ့နော်။အဲ့တော့ thinking ကိုတို့ဖြစ်စေပြီ။တို့ဒါ group ခွဲလိုက်တယ်ဆိုတာအဲ့ဒါဒါကောင်းသလားမကောင်းလားတို့မှာ evaluation လာပြီ။အဲ့ဒါခွဲခြားစိတ်ဖြာတဲ့စိတ်လည်းရောက်သွားပါ task list လည်းဖြစ်တယ်ခေါင်းထဲမှာလည်းမှတ်မိသွားတယ်เนาะအဲ့တော့ခုနလို matching လုပ်မယ်ဟာလား categorize လုပ်မယ်နှစ်ခါလုံးတော့ပုံပြီးနှစ်ထပ်ရှိမှတ်မိသွားတာပေါ့နောက်ပါလုံးလို့ရတယ်လေ okay any more habits students know okay တို့ကိုထပ်ပြီးဖြည့်ခိုင်းလို့ရပါတယ် okay အဲ့တော့ကျွန်တော်တို့ဆိုပါကျွန်မအခုဒီမှာတော့နမူနာအဖြစ်မှာကျွန်မဒီမှာ၄ခုပဲနမူနာပြထားတယ်။ Okay so do you know any more good habits? Any more bad habits? တို့ဆရာဆွဲထုတ်လို့ရအောင် illicit လို့ပါထပ်ထုတ်လို့ရတယ်။တို့သိထားတာရှိနိုင်တယ် for example smoking ဆိုလို့ရှိရင်တို့ drinking ပါပါလာမယ်။ Drinking a bad habit เนาะ copying from others bad habits ဒါတို့ရနိုင်တာပေါ့နော်။မြန်မာလိုစဉ်းစားနေမှာ English ကိုကျွန်တော်ကပေးလိုက်လို့ရှိရတယ်။နည်းခေါင်းထဲမှာပါဖြစ်သွားတို့ concept ဒီဓာရီအားလုံးဟာအားလဲဆိုတာတို့တည်ပါပါဘီ။ဒီဟာဒီဟာဟောမိခေါ် habits เนาะ habits မှာကိုတို့တည်ပါပါဘီ။ Okay. All right. Okay. So အဲ့တော့ကျမအခုနမူနာပြသွားတာတော့ဘာလဲဆိုတော့ကျမတို့ဟာဒီ habits တွေကိုကျမတို့ဒီ introduce လုပ်တယ် teach လုပ်တယ်တနည်းအားဖြင့်ဆိုလို့ရှိရင် present လုပ်တယ်အားပါပဲเนาะဆက်စပ်နေ lesson တစ်ခုမှကျွန်တော်တို့စပြီးတော့ဘယ်လိုမျိုးကျောင်းသားခေါင်းနဲ့စကားလုံးတွေ concepts တွေเนาะ concepts ရဲ့နေရာမှာ meaning လည်းသိသွားတယ် pronunciation လည်းသိသွားတယ် form လည်းသိသွားအောင်ဘယ်လိုလုပ်လိုက်တာပါเนาะအဲကောင်းတာကတော့ဘာလဲဆိုကျွန်တော်တို့အရုပ်ပုံကိုကျွန်တော်တို့ပေးတဲ့အခါမှာလုံးလုံးစင်မှာတော့ကျွန်တော်ခုနနမူနာပြမှာတော့ဒီရုပ်ပုံပဲပြရတယ်။ဒါပေမဲ့ကျမဆိုလို့ရှိရင်တော့ကျမဘလူးဝါလုပ်ထားလဲဆိုလို့ရှိရင်ဒီရုပ်ပုံအောက်မှာကျမစာလဲကျမထည့်ထားနေရှိပါတယ်။စာပါပါပါတယ်။ဒါမှလည်းတို့တွေဟလာနောက်တစ်ဆင့်မှာတို့မြင်သွားပြီးတော့မှတ်မိသွားအောင်ပါ။ Okay အဲ့တော့ဒီမှာဆိုလို့ရှိရင် smoking Okay smoking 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 အဲ့ဒါဆိုလို့ရှိရင်တို့ဟာစကားလုံးလဲမြင်သွားပါပြီ။လဲဆိုတို့ form လဲမြင်သွားပါပြီစလုံးကိုတို့မြင်သွားပြီပေါ့နော် spelling လဲတို့သိသွားပါပြီเนาะ okay all right အဲ့တော့ this is what the presentation stage or introduce and teach stage ဖြစ်ပါတယ်အဲ့ဆိုရင်ကျမတို့ဆက်ပြီးတော့ဝါကြပါမယ်နောက်ထပ်တစ်ဆင့်ပေါ့နော်အဲ့တော့ခုနအဆင့်မှာဆရာမတို့အနေနဲ့ဒီ introduce နဲ့ teach အဆင့်မှာဆရာမတို့အနေနဲ့ဆွေးနွေးစရာများရှိပါလားကျမနည်းနည်းလေးခဏလေးကျမတို့စဉ်းစားဖို့ချိန်လေးပေးပါမယ် 2 or 3 minutes စဉ်းစားပါကျမပြောလိုက်တာမျိုးပြန်ပြီးခေါင်းထဲမှာဖြစ်နိုင်မဖြစ်နိုင်ဆရာမတို့ကလုပ်ဘူးလားပြောချင်ပါတယ်ကျမနောက်ထပ် lesson မစခင်မှာကျမဒါလေးကိုလုပ်ချင်ပါတယ် sorry now stage တစ်ခုကိုမစခင်မှာလုပ်ချင်ပါတယ်ဆရာမတို့ဆရာကြားချင်ပါတယ်เนาะဒီပြောပြပါအောင်
introduction stage, introducing and teaching.All presentation stage မှာဆရာမတို့ဒီလောက်ရတာဒီလိုမျိုးလေးလောက်ခုလားအစဉ်ပြင်းမယ်လို့ကျွန်မပြောသလိုအလုပ်အစဉ်ပြင်းမလားအဲဆရာမထင်မြင်ရလေးပြောပြပါကင်မရာလေးတွေဖွင့်ပြီးတော့ပြောပြကြပါနော်ပြောလို့ရပါရှင်ပြောလို့ရပါရှင် live event เนี่ย DJ ကြီးတွေလည်းရေးပြကြပါကျွန်တော်နောက်ထပ်10 second လောက်ဆိုကျွန်တော်ဖတ်ပြလို့ရပါပါ meeting เนี่ย DJ ကြီးတွေကလည်းဝင်ရောက်ဆွေးနွေးပြပါခင်ဗျာအရင် QA တွေကတော့ဒီချေသူကနည်းနည်း10 second second 20လောက်လောက်ကြာတော့ခဏစောင့်အောင်အဲ meeting နဲ့ဟုတ်ကဲ့ပါညပါဆင်းရဲပြီပါဟုတ်ကဲ့ခဏစောင့်ပါမြန်မာကျွန်မခါလဲဟိုဆက်တိုက်ကြီးပြီးသွားလို့ရှိရင်ဆရာမကြီးစဉ်းစားစိန်ပြလိုက်ဆိုရှင်ခေါင်းနဲ့မှမကြံရမှာဆိုတော့တို့နည်းနည်းလေးအချိန်လဲပေးတာပါအရှင်မေဟိုအလုပ်ခုပါတယ်မူလာတန်းကလေးတွေလေဟိုနက်ရှင်လုပ်ခုပါတယ်အဲ့လိုပုံကြီးနဲ့စာကြီးနဲ့ဟိုဖတ်တွေ့ခိုင်းတာပေါ့နော်ဂရုလေးတွေနဲ့အဲ့လိုမျိုးတွဲခိုင်းတာလုပ်ခုပါတယ်အဆင်ပြေပါတယ်တချက်ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ပါရှင်ဟုတ်ကဲ့ matching လုပ်လို့လွယ်ပါတယ်နော်ကောင်းပါတယ်ပုံတွေပါရင်ကလည်းပဲဟုတ်ကဲ့ဆရာမကျေးဇူးပါနော်ပုံတွေပါရင်ကျတော့တခုရှိတာကတော့လေကျမတို့အနေနဲ့ကတော့ဒီဒါတော့ဒီနေ့ကျမအိမ်သားမှရှင်ရဆိုင်ရနေပြီးတော့ print သွားထုတ်လိုက်တာပေါ့နော်အဲတိတ်တော့ဈေးတော့အများကြီးတော့မဟုတ်ပါဘူးဟိုဒါပေမဲ့မလို့ဒီလို color လေးနဲ့ဆိုတာလည်းကလေးတွေက color လေးဆိုရင်ကြိုက်ကြတယ်နီးနော်အဲ့ဒါမျိုးဆိုတော့ကိုကတော့နေတော့အိတ်ဆိုင်ရတာပေါ့ဟိုကောင်းတာကတော့ကျောင်းနေနဲ့ကျောင်းရဲ့ fan နဲ့ပေါ့နော်ဥမာအင်္ဂလိပ်စာဆရာဆရာမများကနေပြီးတော့ဒီကျောင်းကနေပြီးတော့ဥမာအင်္ဂလိပ်စာဆရာဆရာမများဖွဲ့ပေါ့နော်ဆိုလိုချင်တာအဲ့လိုမျိုးလေးကျွန်မကသင်္ချာနဲ့သင်္ချာဖွဲ့ပထဝီဆိုလည်းပထဝီဖွဲ့ပေါ့နော်အဲ့လိုဖွဲ့လိုက်လေးစုပြီးတော့သင်္ထားကုန်လေးကိုကျွန်မစုဆောင်ထားမယ်ဆိုရင်တစ်ခါလုံးထားလို့ရှင်နှစ်ပေါင်းများစွာသုံးလို့ရတယ်ဒါပေမဲ့တခြားနေရာတွေမှာလည်းသုံးလို့ရတာပေါ့နော်အဲ့ဒါဆိုရင်တော့ကျွန်မတို့ဟိုသင်္ထားကုန်လေးပါတဲ့အတွက်ကြောင့်ဟိုသင်ရတဲ့ခါမှာပုံပြီးတော့အစဉ်ပြေပါလိမ့်မယ်အထောက်အကူဖြစ်ပါလိမ့်မယ်ဒီတိုင်းပဲပါစမ်းတဲ့ဟလာအာ note taking habit မဆူထုံချင်းဆိုရင်ဒါဆိုလို့ရှိရင်သိပြီးတော့ဟိုဟွာဖာခေါင်းလေးစိတ်ဝင်စားချင်မှာကောင်းပေါ့နော်မှန်ပါရဲ့ရှင်ဟုတ်ကဲ့ပါတခြားရောဘယ်သူများထပ်ပြီးတော့ဖြည့်ဆွတ်ဆွေးနွေးပေးချင်ပါလိမ့်မယ်ဒီကြေးကြီးခင်ဗျာကျွန်တော်စိတ်တယ်အောက်ကမှန်လားကျတဲ့ဝီဝီဒီကျကျတဲ့ဝီဝီကသံမုံတီးသူတွေနဲ့အတူတင်ဆက်တတ်နေပါတယ်ဒီကျနောက်တစ်ယောက်ကမူလာရန်ဂရိတ်3မှာဟုတ်ပါဘူးနားမှာလဲအဲ့လိုတင်ပါတယ်ဒီကျတဲ့ဟုတ်ပါတယ်နောက်ဒီကျတော့ခင်ဗျာအဆိုးကစင်ကြည်ပါတယ်တဲ့လှုပ်ဆောင်ပါတယ်ဒီကျကြီးရှင်တဲ့ဟုတ်ကဲ့ခင်ဗျာဟုတ်ပါတယ်เนาะဟုတ်ပါတယ်မှန်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါရှင်ဟုတ်ကဲ့ဆံမိုင်းတို့တွေဒါဟိုအမှန်တော့လည်းဆွေးနွေးမယ်ဆိုအများကြီးရှိရပါတော့ဒီနေ့တိတ်ပြီးဆွေးနွေးလို့တိတ်အားမရရင်လည်းနောက်နေ့ဆက်ပြီးဆွေးနွေးကြတာပေါ့เนาะကျွန်တော်တို့ဒါဒီနေ့တရက်ထဲလုံးမဟုတ်တာကျွန်တော်တို့သင်ယူခြင်းဆိုတာအများကြီးလုပ်လို့ရတာလေเนาะဆိုရင်ကျွန်တော်တို့နည်းနည်းလေးဟုတ်ပြီတယောက်များမဟုတ်ဘူးเนาะโอเคကျမတို့ဆက်ပြီးတော့ဆွေးနွေးကြရအောင်ပါ presentation stage ပြီးသွားပြီ introduce and teach ပြီးနောက် stage ကပါပါလဲpractice ဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ပါပြီဆရာမတို့ mic ပိတ်ထားလာလဲကျွန်မနားလည်ပါတယ်ကျွန်မဘက်ကကျွန်မကိုရိုင်းကပြောနေတာဆိုကျွန်မ mic ပိတ်လို့မရဘူးပေါ့နော်ကျွန်မနီးနားမှာလည်းအဲ့လိုပဲအတန်နေကြားပါတယ်ဟုတ်ပါပြီအဲ့တော့ကျွန်မတို့တွေဒါတော့ဒီဆရာမပညာရေးအတွက်နည်းနည်းလေးကျွန်မတို့ကြိုးစားကြတာပေါ့နော်ဟုတ်ပါပြီ practice stage ကျွန်မလုပ်ကြမယ်အားလုံးလည်းအဲခုနလိုမျိုးပဲဟိုကနေစစစစာတော့ accuracy ပေါ့ဒီနေရာမှာပို့ပြီးတော့
အဲ့လား NQA ဖြစ်အောင်ပြောလို့ရှင်ဒီညမှာ dream ပါပဲဒါပေမဲ့ dream မှာကျွန်မတို့ကနည်းနည်းလေးကျွန်တော်တို့ controlled practice ပေါ့နော် control လုပ်ထားတယ်ဒါပေမဲ့ dream ပါဒါပေမဲ့တောင်းသားတွေဟာဒါ mini focused အလား practice ကျွန်တော်ထားလို့ကျွန်တော်စဉ်းစားပါတယ်ဟောင်းဟောင်းကကျတော့ကျွန်တော်တို့ဘယ်လိုလုပ်မှလဲဟောင်းကကျတော့ကျွန်တော်တို့က accuracy oriented task တွေကျွန်တော်တို့ပေးလို့ရရပါတယ် examplesexample ကျွန်မစာရင်းစဉ်းစားပါပြီเนาะ example သူထဲထဲမှာခုနဆရာမတို့မှတ်မိလိုက်နိုင်မယ်ဒီ unit 2ရဲ့ lesson 1မှာကျွန်မတွေးလိုက်တယ်နိ sorry okay အဲ့တော့အဲ့ဒီမှာ example ကျွန်မတို့တွေးခဲ့လိုက်ပါတယ်အဲ့ reading sorry speaking ကိုဖာလုပ်ထားပါမလဲSpeaking of our task ပေးထားပါတယ်တွေ့ပါလား Speaking of our task ပေးထားပါတယ်ဟိုကဟို chat box မှာပဲရေးရင်းနဲ့ရေးလိုက်ပါမှတ်မိရင်ပေါ့လေFind someone who လို့ထင်တယ်ဒီရှေ့တိတ်မမှတ်မိရော very good မှတ်မိတယ်ဆရာမပြောတာအတိအကျပါပဲ exactly မှတ်ပါတယ် find someone who ကိုလောက်ထားတယ်ဟုတ်ပြီ yes find someone who နဲ့ရောဆရာမတွေ exercise တွေလုပ်ခဲ့ဘူးပါမလား find someone who နဲ့တော့မလုပ်ဘူးသေးပါဘူးဒီရှေ့ဒါပေမဲ့ចောင်းဖွင့်လုပ်ဖို့တော့စိတ်ကူးထားပါတယ်ဒီရှေ့Okay. အဲ့တော့ find someone who อ่ะကျွန်မလုပ်တဲ့ပုံစံလေးကိုကျွန်မပြောပြပါမယ် sorry အခါပြောရှင်ဆုံးอ่ะများတယ်အပြင်ကအတန်ကိုနည်းနည်းလေးကိုကလွှမ်းရှင်နေအမှန်တော့လည်းဒီတော့လည်းမဟုတ်ပါဘူးလေကိုကကိုအာယုံလေးကဟိုပါပါနည်းနည်းဟိုဒီမှာအာယုံများနေတော့ကျွန်မနည်းနည်းချောင်းဆွယ်ဒီနည်းနည်းလေးတော့ဒီခံပါချောင်းဆွယ်ရိုးရိုးဆိုတာเนาะစိတ်မပူပါနဲ့Okay. အဲ့တော့ find someone who ဆိုတဲ့နေရာမှာကျွန်မကဘယ်လိုလုပ်လဲဆိုလို့ရှိရင်ဟလာ find someone who ဆိုကျွန်မကတော့ဇာတ်ကွက်ကလေးကျွန်မလုပ်လိုက်တယ်။အဲ့ဒီအောက်မှာကျွန်မအနေမျိုးအချက်ကလေးဆိုပါတော့၅ချက်ဆိုပါတော့เนาะ၅ချက်ဆိုပါတော့ find someone who ကျွန်မကဒီခုနကရာဒီ note taking sorry ဒီမှာကျွန်မခုနပြောထားတယ်အချက်ရှိပါတယ်။ဒီမှာဟိုကောเนาะhabits နည်းခုကျွန်မပေးထားတာရှိပါတယ်။ဆိုတော့နည်းခုဆိုပါတော့เนาะ။ No. အဲ့တော့ကျွန်မအနေနဲ့ဆိုလို့ရှိရင်ကျွန်မက find someone who ဖြစ်ရင်ကျွန်မအနေနဲ့ဘာလုပ်လို့ရမလဲ။ကျွန်မအောက်ကနေပြီးတော့ကျွန်မကဒီအချက်ကလေးနည်းခုပေးလို့ရတယ်။ဒါပေမဲ့ who ဆိုတဲ့နောက်မှာကျွန်မတို့ကဖားလိုက်လို့ရတယ်နည်း။ဒီ cleaning app ကိုတိုင်းရိုက်တိုင်းလို့ရသလား find someone who cleaning app ဆိုရေးလို့ရသလားဒါဆို grammar မှန်သလားမှန်ပါဘူးမှန်မှန် who နောက်မှာဖားလိုက်ရတယ်လေ verb လိုက်ရတယ် who is cleaning app verb လိုက်ရ verb လိုက်ရအဲ့တော့ find someone who ဆိုလို့ရှိရင်ဒါကိုကျွန်တော်တို့ grammar မှန်အောင်ကိုယ့်အနေနဲ့ဆရာမအနေနဲ့စဉ်းစားမယ်နော်ဘာရေးရမလဲ find someone who is cleaning up who does cleaning up okay very good does လင်းထည့်လိုက်ရမှာပေါ့เนาะ find someone who does cleaning up ဆိုပါတော့ every week အဲဒါအချိန်လေးပေးလိုက်တာတခုပေါ့เนาะတခါအဲဆိုပါတော့ဒါဆိုရင်ရောဒါဆိုတော့ဘယ်လိုလုပ်မလဲဘာထည့်မလဲ who ဘာလာမလဲဒီနားမှာဒီတိုင်းမဲ့လုပ်မလားဒါမှမဟုတ်ဘလူလေးပြောင်းမလဲဖော်မွန်လည်းပြောင်းရင်ပြောင်းလို့မဟုတ်လည်းစလုံးတစ်လုံးထည့်ရင်ထည့် find someone who ခုနကအတိုင်းမဲ့ does note taking for all the lessons for all lessons can you note it note okay လို့မဟုတ်လည်း find someone who take notes takes နော် verb ပုံစံကြောင်းလိုက်တာ who takes notesfor all lessons အမျိုးဖြစ်မှာပေါ့နော် okay ဒါဆိုရင်တော့ find someone who
does smoking? Find someone who smoke. Okay, does smoking? Who smokes? Okay, smokes in Shinara. No, that's a form of natural tobacco. That's a meal. Find someone who got up late, lad. Yes, get up late. Okay, get up late. Okay, for example, at weekends. No, that's my opinion. I know, yeah, or keep it. Like, yeah, no, find someone who. Gets up late at weekend. So, tomorrow is a young lady, young yawami. No, lady, young yawami. Every lady, young tomorrow, you are. Down by you, Jome, Saturday, Seattle, then I in tomorrow, Jome. Okay, the solution is tomorrow, like Shatami. A dinner, ma. Gets up late at weekends. And a bay, ma, a yata, and a no time, a yata, do like Shyam. Lai solution the lulu lai shamani. No, the lulu lai shamani. La blue ayaka now talis house, the lulu lai shamani. The lulu mammy lane. Hello, Lulio, Haladi. Ayaka now talis the house, your mouth solution, the lulu lonely. He may go and have tomorrow shahu tomorrow, Madame Washingan. Who tomorrow dinner or looking out at them people, not have our tomorrow who meeting room them are. Tomorrow Lu say out some eye out she has solution. He's some eye out chamber. A la aya ta weekend ma aya no jama tired to be out tomorrow blue low giant company. Yenaji yamla. Interview low. Interview low, guess right. Interview look this Abalo darling. Oh, Mulla Maro Parish, interview look at the young lady of Minutes and Bian and Bioramu. Big on me, I'm you, Aramu. Yes, the Malutin, Yamig on me, so you Sava, okay, ma, Aro, Tahamig on me, Ami. Okay, Aro, Tama, Kutima, Small Detail, my she, Tama, Tima Luna Melly, Tama Tabio, what call I Jimmy Poma, Jamie, Smalupia, no, and then I'm an engineer who will be able to Tomorrow, Dawonga, find someone who gets up late at weekends. Tomorrow, Samaja will call like Bame. Okay, Mego Meme. No, Mego Mea Kama, Tomorrow, Blue Me Amine. Ala, no, Blue Tomorrow, Menu Yamine. Find someone who gets up late, Tomorrow, Menu Yamla. Washa, I'll do Me Yamala. Do Ayata, Namjala, Namjala, Dijin, Tomorrow, Blue Mego Lime Yam. Nimalu, yes, in Lachi, wow. Amego Meme. Uma Savaro, Jama Nima, and Sia Uya Jama, Mego Majin, Sia Uya Naisunio, Alam, Sia Uya Naisunio, the Ayata, Nauja, Lama Nauja, Jama Pinchin. Pinchin resolution to Matu, Hamilu Mimini. Nama Lue Majin. Pete Ayata, Le Mimanadisha. Hello, Le Meluya, Hamamu Lucian, Lulu, Leve, Jamaru Ali, who appear yes, no lips in your message. Sorry? มันน่ะช่างมาไอ้อ่ะล่ะพี่อยู่จม้ารอไม่รู้ดิจม้าเมงก็ไม่รู้เมมแล้วสึนซ่าล่ะวะทีนี้ซอยไอ้อ่ะซอยโนลาบ่ดิแท้อ๋อมีจม้ารอดิเนเนี่ยเนี่ยหมอจม้ารอวีคเอนด์ส์ก็จม้ารอสึนซ่าล่ะนี่วีคเอนด์ส์มาจม้ารอว่าอะล่ะไอ้อ่ะถ้าซอลาไอ้อ่ะถ้าน้องจ่าลาตีขึ้นเนี่ยถ้าสมมุติจม้ารอไม่รู้เลยเมงก็ไม่มีเลย อันนี้อะไรเชสโนเวลูจินเนี่ยทีนี้ไอ้อ่ะซ้อๆทาผิดล่ะบ่เชสเอาบีทีนี้โอเมียหมองเสียมาวีคเอนด์ส์โอเมียอ่ะวีคเอนด์ส์ว่าอันนี้ก็จะไปเหยียบอ่ะโอเคไปเหยียบก็ซ้อๆทาผิดล่ะบ่เอาบีไปเหยียบก็ซ้อๆทาผิดล่ะลูกเมียมาล่ะถ้าเอาลูกเสียที่มาแกรับเลยซ้อ ชอบๆทาเลยลูกเมียมาตะคายแต่มีน้องจ้ามาทาล่ะลูกเมียมล่ะบลูทาบลูมีกูก้าวมั้ยเลยน้องจ้ามาทาผิดล่ะยัสก้าวน่ะบ่โอเคเออจม้าก็ทีเมก็ทีโลเลซึนซาไปสู้อังกฤษหลูบลูเมียก้าวมั้ยอังกฤษหลูซึนซาไปป่ะอายุกราบเลทเอาบีเอาบีเสียมาซึนซาล่ะนิซาลาบีแต่แม้แกรับก็ไม่ฟาผิดเนี่ยอายุเนี่ยเมียซึนเพียงล่ะเสียมา Do you get up late? At weekends. At weekends. Obino. Okay, and so, Jama, do you get up late at weekends? Yamaru, and I didn't so, Jiva, or Blue Mimley?
Do you get up late? Late? At weekends? Okay, lalu cuma di mana mana ni kau biar cuma mila ini no. Okay, lalu cuma nama kau ni siapa ni ya? Cuma upi biva. Siapa kau ni lagi? Do you get up late at weekends? Yes, teacher. Okay, yes I do. Okay, all right. Siapa? Okay, Malaysia tu bono, siapa? MES teacher 781 lu biva. Siapa siapa? Do you get up late at weekends? Okay, macam apa option me? Dua meaning option ni. Okay, alright. Next one, Tom Yap, Lanta Ao. Do you get up late at weekends? Yes, no. Macam apa la? ไหนมาบ้างนานแล้วช่วงก็พวกเนี่ยจอยนานแล้วเบี้ยวเราไม่อะไรเพี้ยนเลยดิเจนอสิกเลยอ๋อใช่ใช่โอเคอ่าส่วนยิ่งจะมาชี้เรื่องดูอยู่ไหมจะมาเมลัยไหมโอเคนายอู้โอเค Do you get up late at weekends? Yes, I do, teacher. Yes, I do. Okay. เสียอู้ยานายส่วนเนาะ Do you get up late at weekends? Yes, I do, teacher. Yes. Okay. แล้วจะมาหา Di mana pun ada yang boleh nilai balai, cuma New Zealand tahu mesti lah, di sana lah nilai mesti lah. Di sana lah nilai balai di sana. Di sana lah nilai mesti yang kamera cuma macam ni ya lah balai. Betul, ayah tak, anak weekend macam ayah tak nak jalan sama macam ni ya lah balai, no. Okay, kalau elu macam ni ya boleh cuma. Pah minggu ni mila ni, minggu ni yang ni cuma usang zami. Aku nak cuma mila ni minggu. Do you get up late at weekend? Yes, okay. Elo cuma bau pas truck caw cuma ni je nak jalan ni. Yes or no type question. Yes or no minggu cuma ni je nak. Elo cuma ha, lupa yang gua mili tak kah ni je ni dapat ni. Entah ni mana lupa yang sih, mana kah cuma ni je ni dapat wah ni. 这个，因为three吧没，not repetition 没，他那哎 repetition 嘛，你容易做没？Do you get up? Do you get up? 你容易没有？look，啊啦，这就是弄在on呀啦，那么我 mini focused， 你看底层弄来没呢啦？乌鸦来说，哎呀他闹家的呐，乌天来乌鸦他闹家的呐，啊，多你又来哎呀他闹家，怎么的？看这都是啥片底层的？先说底层嘛，你嘛片嘛，怎么蛮完美？ Mini focus lah, nama mungkin meaningless lah. Meaningless lah. Sorry, meaningless lah, meaning focus lah. Meaning focus. Apa ni? No, meaning focus tu perlu ni, meaning follow tu perlu ni apa ni? Elo, cuma di ni apa dream low like find someone who's apa? Di kah pahal dah ni dream so apa? Accuracy tu apa? Elo cuma di sana orang sekarang perlu like dah, cuma di do you sure mego ni jenis dah question hala ni jenis dah pih dulu. Eh cuma sih get up early tu, get up late tu, smoke tu hala, no take note tu, clean up tu, sesuatu long ane sekarang useful ni dah pih dulu apa ni? Ero, sega useful life solution. Di structure level sega kau ni menguani. Di vocabulary level sega kau ni menguani. Nampi cuman lo meaningful situation lah. Pasang le, dekai ada ni mah, betul ayat anak jadi, betul selit tau life ni aye. Dekai le senggun sahwa bani. Ero, time you activity ni mah, cuman lo pakai le solution. Ala. Hajamalwa accuracy oriented activity lo kau bade. Nah, metu haro lelup yo asin nom hobi. Speaking asin hobi bau. Nah, metu lo pahlo dale. Speaking dua, jamalu nyan tobi le nyan sembi le. Tahu tobi le asin jamalu pih bade. Practice asin pih bade. No, alor. Tahu find someone who lo dia pungsi ma. Okay. Alah dua jamal smoke jamal melu ya. Dan ni ma. Cuma, no, kau nak dah ini cuma yes, no, cuma tidak ni. Kalau kau nak rupa leh soal ini, do ni mesti apa sih? Yes, I do, no, I don't. Pih ni, bo kau ni. Cuma, dah kali ni, dah ni, no, lupa. Kalau cuma di mana, cuma nama bo. Okay, siapa do Iris Angel? Do you smoke? No, I don't. No, I don't. Very good. Kalau cuma, nak cakap siapa ni, kita beli bau ni.
ဘယ်သူတွေများရှိအောင်မလဲ okay so ba dog phu nin tan dog phu nin tan okay do you smoke no i don't no i don't pm ga dog ba ba mon do you smoke no i am dog no i no, no i don't no i don't thank you okay sia wu yan nai so nyu do you smoke no no i don't teacher no i don't okay na so juma apie min ya okay juma de gan tan na ma sin le taw tan lu lai sha lu ya ma sin le taw tan lu lai sha lu ma ya chin a yin ma chi u thi ka juma ba u lou nya le do you swe min ko le chin ni de spoke swe sa gan lou juma like bi le chin ni le nga ka myo yin le nga ka le chin ni da phit ba a lo find someone who swe the body ya tha ni ba le no sia ma ro worksheet ni ကျင်းစင်ထားပါမယ်။ worksheet မှာ find someone who အနောက်မှာကိုပြောခြင်းတဲ့ဒီ phrase ကိုကျမတို့က clause တင်ထားရမယ်။ထားရပြီလို့ရှင်ကျမတို့ကဒါပေမဲ့တင်းတင်းချာချာတော့ចောင်းသားကိုရှင်းပြရပါမယ်။ဒီ find someone who ကိုကျမကိုယ်တိုင်ကတော့အားလုံးထိုင်ညာဆိုမှာ9ယောက်ထိုင်။ဟာလာထိုင်ပြီးတော့ကျမ who smoke နားထောင်မယ်ဆိုပါတော့အောင်အောင် I smoke ကျမအောင်အောင်နာမည်ရင်းမယ်။ဟာလာအလား who Does note taking e ya note taking e ရှင်းမယ် This is not find someone who I know ကျမလုပ်တဲ့ find someone who တော့အဲ့လိုတော့မဟုတ်ပါဘူးကျမလုပ်တဲ့ find someone who က find someone who အနောက်မှာကျမက phrase တွေလာမယ်အဲ့ဒါကိုကျမတို့အပြန်အပြန်လှန်လှန်ကျမတို့ပြောတာပါအဲ့တော့ခုနလိုမျိုးပေါ့နော် do you နဲ့ဖြစ်ရှင်ဖြစ်မယ် are you နဲ့ဖြစ်ရှင်ဖြစ်မယ် have you နဲ့ဖြစ်ရှင်ဖြစ်မယ်နင်းကသဘောပါအဓိကရည်ရွယ်ချက်က yes no နဲ့မိတာကျမခုနကတော့တယောက်ကပြောသလိုမျိုးက interview ပေါ့နော်ဒါပေမဲ့ကျမ interview ဆက်စကလုံးမသုံးလို့ပါဘူးမင်းကနေလိုက်မိတာတဒန်းလုံးကျမတို့ပတ်မိတာပါ worksheet ထဲမှာတကယ်လို့ကျမတို့ဟန်းအောင်မပေးနိုင်တဲ့ចောင်းသားရဲ့စာအုပ်ထဲမှာတို့မင်းကွန်ဖြစ်ရင်ကျမတို့စာချောင်းနေပေးမယ်အဲ့ဒါကိုတို့ကမင်းကွန်တို့စဉ်းစားခိုင်းမယ်ကျမခုနဆရာမတို့စဉ်းစားတယ်လို့မျိုးစဉ်းစားခိုင်းမှာဆိုပါတော့အဲ့ရစောစောထားတဲ့သူလိုက်ရှာကြမယ်ကံကားတော့ဘလို့ရှာကြမလဲအဲ့ရစောစောထားတဲ့သူမျက်နှာကြည့်အောင်လည်းသိမလားမသိနိုင်ဘူးအဲ့ဒါဆိုဘာလုပ်ရမလဲမင်းကွန်မေးရမယ်မင်းကွန်မေးရဆိုတော့ဘလို့မင်းကွန်မေးမလဲ do you get up early ဆိုပါတော့ not do you get up early every day ထားအောင်မေးမယ် okay အဲ့လိုသိအောင်လည်းတယောက်တည်းကိုမေးလို့ရမလားတယောက်တည်းကိုမေးလို့မရတယောက်ကနေပြီးတော့ do you get up early မှာသူက no i don't လို့မေးလိုက်တာပြီးသွားပြီအဲ့လိုမဟုတ်ကတန်းလုံးမှာမေးရမကလိုက်ရှာမယ်ဆိုရင်အပြေမရမှချင်းသူကမေးရတော့မယ်မေးရတော့မယ်ဆို9ရောက်မေးရင်9ခါသူ့အတွက်က practice ရပါတယ်เนาะအဲ့ဒါဒါဘာလဲဆို controlled practice ပါအဲ့တော့ find someone who လောက်တဲ့ပုံစံကျွန်မကဒီလိုမျိုးလုပ်ပါတယ် find someone who ဟာလာပြောချင်တဲ့ structure ကို move ပြီးတော့မှကျွန်မအနေနဲ့ဒီဟို find someone who ကိုကျွန်မ task နဲ့စင်လိုက်တယ်စင်လိုက်တယ်ပြီးတော့အကြောင်းအရာတွေလိုက်ပြီးမေးခိုင်းတာကိုကျွန်မလုပ်ပါတယ်เนาะတကယ်လည်းလိုက်မရပါတယ်ငားရောက်တိုင်းဟာလာ who smoke and ta find someone who မဟုတ်ပါဘူးเนาะဒါကျွန်မသိထားတဲ့ find someone who မဟုတ်ပါဘူး okay ဟာဆိုကျွန်မနောက်တစ်ခုနေထပ်ပြီးတော့စဉ်းစားကြည့်ပါမယ် find someone who ကျွန်မစဉ်းစားမိတဲ့အခါမှာကျွန်မတို့ရေနောက်တစ်ခုကကျတော့ find how many people in the class တူတူပဲခုနကတော့သဘောကျနေစဉ်းစားနေတယ်အဲဒါဒီတစ်ခါကြားလို့ရှိရင် find how many people in the class for example read for 2 hours or more every day ဆိုတာဒီနေ့ကိုစာ2နာရီဖတ်တဲ့လူလိုက်ရှာမယ်တန်းထဲမှာလူမတယောက်ရှိနေရှာမယ်ကျမအဲ့လိုလုပ်နိုင်တယ်ဆိုလို့ရှိရင်လည်းသူတို့အပြေးလွှားရှာလို့ရပါပြီဟဟလာတစ်ဖွဲ့ချင်းစီဟဟလာလိုက်ရှာမယ်အမြန်ဆုံးလိုက်ရှာမယ်ဆိုလို့ရှိရင် live meet ရှာတယ် do you read 2 hours or more ဟဟလာ every day စသဖြင့်ထားသူတို့လိုက်ရှာပြီးတော့အဲ့မှာရသမျှသူတို့ကိန်းကဏ္ဍနေမှတ်ရပြီအာဆရာမအတန်းထဲမှာလူ90မှာ30ကတော့ they read for 2 hours or more ဆိုသူတို့ဒါကဘာလုပ်တဲ့သဘောလဲသူတို့ live ပြီးတော့ data ကောက်တဲ့သဘောလေးနဲ့ဆောင်ပါပါပြီတနည်းလည်းအဖြစ်ပြောလို့ရှိရင်စကလုံးကြီးကြီးကျယ်ကျယ်ပြောလို့ရှိရင်တော့ researchscale လေးရသွားပါတယ်တို့ဒီ find someone who တော့ find how many people ဆိုတဲ့ body ဟာတကယ်လိုက်နေရင်ဟလာ language ကိုလည်းသူကပြောနေရတယ်ဒီနေရာမှာ speaking နဲ့နေချင်နေတာဖြစ်တယ် listening နဲ့နေချင်နေတာဖြစ်သွားတယ်တကယ်လည်းမရမကအဖြစ်ကိုလိုက်ရှာနေရတာဟို find someone who ဆိုတာ do you နဲ့လိုက်ပြီးတော့ဒါမျိုးရင်းရှာပါတယ်เนาะအဲ့တော့ဒီမှာ example ပြထားတာပါအဲ့မှာ how many people in the class ဆိုပြီးတော့ဒီမှာ read for 2 hours အမှလည်း how many people in the class ဆိုပါတော့ use dictionary ဒါမျိုးတွေပေါ့နော်ဒါမျိုးကျမအများကြီးပဲစဉ်းစားလို့ရတယ်ဒါမှမဟုတ်လည်းအတန်းထဲမှာကျမတို့ကခွဲလိုက်လို့ရ group ပေါ့နော် A B C D A ကကြတော့ dictionary habits ကိုလိုက်ရှာမယ် find someone find how many people in the class use dictionaries နောက်တစ်ခွဲက find how many people in the class
do note taking. Now, find someone, find how many people in the class do revision. Find someone who is the Who smokes? Okay. Now, next one. Now, who are you? Read a passage about a famous person and write questions and answers on habits. ဒီမှာနမူနာပြပါမယ်ဖေးမတ်ပတ်စန်ဆိုတော့ကျွန်မဒီမှာပြဟာတဲ့ပုံရှာမလို့ဆိုလို့ရှိရင်သိနေချင်ပါတယ် who is she who is she Taylor Swift yes very good thank you အဲ့တော့ Taylor Swift ဆိုတာကတော့ When does she get up? When does she have her breakfast? When does she have a shower? Okay, Megan told me rather than Palawan, thinking Palavi, productive, no writing little Palavi, language will let the care of Donia, happy to the Donia, Tamil Mujavae, and our famous people, but not our Taylor Swift. Taylor Swift, your daily routine, Timatama, Pukaraba, Tidai Vaya Menum Hopa, tomorrow Tabalu Yale, so she tau, tomorrow PM your adaptation, simplifying Lunguya, Tama, Wapsi Aluba, not Tama. Language get up sorry okay get up not 7 a.m get up play with cats 8:30 a.m workout ကိုမသိရင်တောင်မှဒါ workout ဆိုအမှန်တော့လေ့ကျင့်ခန်းလုပ်တာဒီကိုခန္ဓာကျန်းမာရေးအတွက်လေ့ကျင့်ခန်းလုပ်တာဆိုအဲ့တော့ပြောလို့ရတာပါလဲဆိုလို့ရှင်do physical exercise ဒါမျိုးပြောနေရတယ်အဒီမှာဆို grab lunch with Carly and Lily အဲ့တော့ grab lunch ကတော့ have lunch grab ကတော့မြန်မြန်စားရတဲ့ပေါ့အဲ့တော့ကိုယ့်ကို language နေပြင်ပြီးတော့ဒီဟာကိုမူတည်ပြီးတော့မှအချင်းချင်းမင်းနဲ့အဖြေနဲ့ပြန်ပြီးတော့လုပ်တာမျိုးဆိုလို့ပဲဒီနေရာမှာသူတို့ဘာဖြစ်လာလဲသူတို့ practice လုပ်နေပါတယ်เนาะသူတို့ language ပေါ့ habit နဲ့ပတ်သက်တဲ့ practice habit မှာဒီမှာဆို daily routine နဲ့ပတ်သက်တဲ့ practice တွေဒါကျွန်မတို့လေ့ကျင့်နေရပါ ဒီညမှာလုံးဝရွတ်လွတ်တာမဟုတ်ဘူးတစ်ခုပေးထားတယ်အဲ့ပေးတဲ့ပုံမှာသူတို့မူဒီမေးခွန်းတွေလေးရတယ်ဖြေရတယ်လို့ရတာပါโอเคဒါလေးရလည်းပဲ something useful ပါပဲเนาะဒါလေးကကျွန်မတို့ဆိုလည်းမလုပ်ဖို့ပါတယ်เนาะဒါပေမဲ့တစ်ခုရှိရတော့ language ကတော့ဆံပါလို့ပြန်ရမှာပေါ့เนาะလူလည်းပဲဒီလူပဲထင်ရမယ်ပေါ့ there are lots of people that you can use to talk about daily routines or habits now ဒါလေးက ကျွန်မတို့ဘာလဲဆိုလို့ရှိရင်ပြောရလို့ရှိရင် practice stage ပါတနည်းပြောလို့ရှိရင် controlled practice stage ပါเนาะ control ဆိုတာဆီယမ်မာနေမျိုး control လုပ်ထားသေးရဲ့အဲ့ထဲပေါ်မူတီပြောမှာတို့ကမေးခွန်းနေမေးရဖြေရပေါ့เนาะခုန find someone who လည်းဒီတိုင်းပါပဲ okay ဒါဆိုရင်ကျွန်မတို့တွေက practice notion protection station ကျွန်မတို့စဉ်းစားပါမယ် protection မှာနည်းနည်းလေး let လွတ်လိုက်ပြီးတို့ကိုယ်တိုင်ပြောနိုင်အောင်ကျွန်မတို့ကနေနည်းကျွန်မတို့ကပြင်ရတော့မယ်အဲ့တော့ဒီမှာ practice လာမယ် review လာမယ်ပေါ့เนาะအဲ့တော့ protection လို့လည်းကျွန်မတို့ကခေါ်ပါတယ်အဲ့တော့ဒီညမှာဘာလုပ်ရမလဲ fluency ရအောင်ကျွန်မတို့ကအတွန်းအားပေးရမယ်တို့တွေဟာလာပြောပါစီရေးပါစီထွက်ပါစီကျွန်မတို့လုပ်ပြန်လုပ်လို့ရှိရင်ရေးဖို့တော့တော့တွန့်တယ်ကျွန်မတို့ကလေးတွေက grade 10 ဟာလာဒီပြောရပြောရလို့ရှိရင်ယူနီဗာစီတီထိတောင်မှရေးနေချာမဟုတ်တော့ရေးတော့မယ်ဆိုလက်မတန်တွန့်ပါတယ်เนาะအဲ့တော့အဲ့ဒါလေးရေးချင်းအောင်ကျွန်မတို့ကပေးရတယ်ရေးဖို့အတွက်လည်းကျွန်မတို့ကအနေထားလေးဖန်တီးပေးရတယ်အဲ့ရေးဖို့အတွက်ကိုမှကျွန်မတို့ပြောဖို့ဆိုပို့ဆိုတာပေါ့เนาะကျွန်မတို့ဒီ curriculum မှာအများစပီကင်ကသိပ်ပြီးတော့ဟိုလူနေရာသိမ်းမရှိခဲ့ဘူးလေအဲ့တော့ကျွန်မတို့ဒီမှာဒါလေးလုပ်ပေးလို့ရှာအဲ့တော့ fluency ပြောပါစီအဲ့ဒါရေးပါစီပြောရဲပါစီဆိုရဲပါစီဒါလေးပေါ့เนาะနည်းနည်းလေးနှုတ်ရှာလေးတွေ့ရင်ကျွန်မတို့ဒါလေးကျွန်မတို့အားရအောင်လုပ်ပေးရပါမယ် how အဲ့တော့အရှင်းမှာလည်းပြောခဲ့ပြီးသားပါ realistic and relevant tasks task တွေပေးရမယ် task တွေပါလဲ learning opportunity
activities အတွက်ပါ learning opportunities ရဖို့အတွက်ဆိုလို့ရှင်သူ့ရဲ့ task ကဘယ်လိုမျိုးဖြစ်တယ်လဲ realistic တကယ်လက်တွေ့ဘဝနဲ့နှိစက်တာ relevant သူတို့ရဲ့အခြေအနေနဲ့နှိစက်တာဒါမျိုးရင်ကျွန်တော်တို့ပေးလို့ရှင်သူတို့ပို့ပြီးတော့သူတို့ဟိုပြောနိုင်ဆုံးနိုင်တာပေါ့နော်အဲ့ဒါဝေးဝေးလန်လန်ကြီးသူတို့နဲ့ဘဝနဲ့မနှိစက်တာဆိုလို့ရှင်ဘယ်လိုမှမထွက်လာနိုင်ဘူးပေါ့နော်ဒါမျိုးရှိပါတယ်အဲ့ဒီအချိန်မှာဆရာမကပါလို့မလဲဆရာမဒီဆရာ teacher monitors during task and gives feedback after the task လို့လို့ရပါတယ်အဲ့တော့သူတို့ပြောနေပြီဆိုတဲ့အချိန်မှာဆရာမဒီငြိမ်နေလို့တော့မရဘူးဆရာမဟလာကျောင်းသားကြီးပြောပြီကွာငါတော့ငါတာဝန်ကြီးပြီငါပြောဖို့လုပ်ခဲ့ပြီကဲပြောကြဆိုဆရာမအပြင်ထွက်ပြီးတော့ coffee တောက်လို့မရဘူးဟလာဖုန်းကင်နေလို့မရဘူးအဲ့ဒီအချိန်မှာသူတို့ပြောလို့ရှင်ကွာအဲ့ဒီအချိန်မှာသူတို့နားမှာနေပြီသူတို့ပြောသမျှအားလုံးကျွန်တော်တို့နားထဲမှာ recording လုပ်ထားပါတယ်အဲကောင်းတာကတော့တကယ်ကောင်းတဲ့အနေထားဆိုတကယ်ကိုဟလာ recording အတန်ကိုဖမ်းထားပြီးသူတို့အတန်ကိုပြန်နားထောင်ခိုင်းတာမျိုးဖြစ်ဆိုအရန်ကောင်းတာပေါ့နော်ဒီလောက်ထိမလုံနိုင်ကြပါဘူးခက်ပါတယ်နေ့စဉ်ဘဝမှာဆိုတော့ကျွန်တော်တို့သူတို့ပြောတာနားထောင်တယ်အဆင်ပြေနေတယ်ကျွန်တော်တို့ဝင်ပြီးတော့မနှောက်ယှက်ဘူးဝင်ပြီးတော့မစွန့်ဖက်ဘူး okay အဆင်မပြေတဲ့နားမှာကျွန်တော်တို့ထောက်ပေးတယ်ကျွန်တော်တို့က teacher as resource နော်ကျွန်တော်တို့ teacher role နေတယ်ကျွန်တော်တို့ပြော teacher as resource လုပ်တယ်အဲပြီးတော့ကျွန်တော်တို့ဘာလုပ်လဲဒီနေရာမှာသူတို့ဘာလေးများဟလာကောင်းကွက်လေးတွေဘာရှိနေမှတ်ထားမယ်လိုအပ်ချက်လေးတွေဘာရှိနေမှတ်ထားမယ်ပြီးလို့ရှင်ကျွန်တော်တို့ကတန်းလုံးကိုကျွန်တော်တို့ပြောလို့ရတယ်ဟာဒီနားမှာတော့ပြောရတာကောင်းတယ်ဒီနားမှာလှူနေပြီးပြောလို့ရပါတယ် okay ဒါနဲ့ကျွန်တော်တို့ဟောင်းပါexample scene เนี่ยบายရှိมั้ย example scene เนี่ยจ้ะเราคุณน่ะပြောให้ interview ဒီမှာတော့ interview လာပါပြီ interview မှာမှာ real people တွေကို interview လို့ရတယ်အဲ့တော့ဆိုပါတော့အတန်းထဲမှာရှင်အတန်းသားအချင်းချင်းတို့တွေလိုက်ပြီး interview လို့အဲ့ interview ဆိုရင်เนี่ยမှာဒီတိုင်းပဲလွှတ်လိုက်လို့တော့မရဘူးတို့ interview ဘယ်လိုလုပ်ရမလဲဆိုတော့ခေါင်းထဲမှာထည့်ပြရမယ်တို့ကိုလက်ထဲမှာတန်းစာပလာထည့်ပြရမှာ interview ပြီးဆိုရင်မင်းကိုမေးရမယ်ဗာမင်းကိုမေးရမယ်တန်းလုံးနေနဲ့စဉ်းစားမင်းမဲ့မင်းကို ready လောက်ထားအဲ့ဒါနဲ့တန်းလုံးဟလာပြန်လှန်လိုက်မိတာမျိုးလုပ်လို့ရပါတယ်အဲ့ဒါမျိုးမင်းကတော့ဆရာမအားလုံးစုအကြောင်းလုံးအကြောင်းသားနဲ့ဆရာမနဲ့တန်းလုံးတစ်ပြိုင်တည်းဖြင့်စဉ်းစားထားတာကောင်းပါဒီတိုင်းပဲ ready made question တော့မပေးလိုက်နဲ့ပေါ့နော်ပေးလိုက်လို့ရှိရင်အကြောင်းသားကြီးဟိုလာကျွန်မပြောသလိုဆရာပေါ်ပဲအရန်ကို dependent ဖြစ်သွားပါလိမ့်မယ် okay interview လောက်ခိုင်းလို့ရတယ် habits နဲ့ပတ်သက်ပြီးတော့အဲ့တော့ interview ဆိုတဲ့နေရာမှာလည်းကျွန်မတို့ကဒီမှာတော့နည်းနည်းတော့သူတို့ရောဟို restriction တော့ထားမှာပေါ့နော်ကျွန်မ limit ထားမယ် okay interview မယ်ဒါပေမဲ့ကျွန်မတို့ရဲ့ habits နဲ့ပတ်သက်ပြီး interview မယ်စသဖြင့်လုပ်နေရတယ်။အခါ role play ဆိုတဲ့နေရာမှာလည်းပဲတယောက်နဲ့တယောက်နဲ့နှစ်ယောက်တစ်တွဲမှာ in နဲ့ဒီမှာ in က celebrity in ကခုနTaylor Swift နောက်တစ်ယောက်ကတော့ reporter journalist interview မယ်အဲ့လိုမျိုးလည်းလုပ်လို့ရပါတယ်အချိန်လေးတော့ပေးရမယ်နော်ကျမတို့ဒီ production လုပ်တော့မယ်ဆိုရော့ in တစ်ခါရဲ့ဟလာမဆက်တရဟလာအကုန်လုံးထွက်မထွက်လို့ရှင်ရိုက်မှာဖဲဆိုတာမရပါဘူးသူတို့ preparation ကိုကလည်းညှန်းစင်မရမှာဖြစ်တယ်လို့သူတို့အတွက် thinking time နဲ့ပေးရပါသူတို့ ready ဖြစ်တဲ့အချိန်မှာကျမတို့ထားပြောခိုင်းရပါမယ်ဒါကျမတို့လုပ်ပေးရမှာပါ interview လုပ်လို့ရတယ်နောက်မို့ serviceservice ဆိုတာခုန find someone who နဲ့ဆင်နေเนาะအဲ့ဒါမျိုးကကျွန်မ whole class နဲ့လုပ်လို့ရတယ် other class နဲ့လုပ်လို့ရတယ် other class နဲ့ဆိုလို့ရှိရင်တခြားလုံးပါဝင်သွားပြီပေါ့เนาะဒါဆိုလို့ရှိရင်တော့ဟို home ဘက်ကဒီဘက်ကပူပေါင်းဆောင်ရတာလည်းဖြစ်ပြီဒါပေမဲ့တခုတော့ရှိရပေါ့နည်းနည်းတော့ဟိုရှင်းရိုးဆန်တဲ့အနေအထားဆိုရင်တော့မျက်စိနောက်တယ်နားရှုပ်တယ်နားဆူရတော့ဖြစ်တာဒါပေမဲ့ service ကြီးကောင်းပါတယ်ခုနပြောရဲ research skill ကြီးကိုကျွန်မတို့ဒါမှန်းလို့ရတာတကယ်လဲသူတို့က finding the truth နည်းတကယ်သွားပြီးတော့ like ဆိုပါတော့ခဏလို့အဲ့လာ find someone who doesn't like cleaning up ဆိုတာမျိုးလိုက်ရှာမယ်အဲ့ဒါဆိုသူတို့လိုက်ရှာပြီ cleaning up လုပ်တာကိုတန်ရှင်းလုပ်တာမကြိုက်တဲ့လူရှိလဲလိုက်ရှာမယ်အဲ့ဒါမျိုးပေါ့နော် and find someone who smoke ဟဲ့လားဒါမျိုးမကြောက်နိုင်ရတော့ဖြစ် smoke ဆိုလို့ရှင် I don't smoke ပဲဖြစ်မလားတော့မသိပါဘူးဒါမျိုးပေါ့နော်အခါ find someone who who never uses dictionaries okay when they study so like ရှာဗျာမလို့ who always uses dictionaries when they study စသဖြင့်ဒါမျိုးတွေလည်းကျွန်တော်လုပ်လို့ရှာဒါ survey လုပ်သွားတာပေါ့เนาะ survey လုပ်ပြီးတော့မှတခါနည်းနည်းလေးပုံထပ်ဆင်ပြီးတော့ကိုမျိုးချင်တယ်ဆိုလို့ရှင်အဲ့ရလာတဲ့ survey findings တွေကိုတို့ကတို့ကျမတို့ poster လုပ်ခိုင်းလို့ရတယ် poster ဆိုရင်နေမှာ poster မဟုတ်တော့မှကျမတို့ blaster out ထဲမှာပဲ graph ဆွဲခိုင်းလို့ရသည်နေအရန်ကောင်းတာပဲเนาะအဲ့တော့ဒီဟာကြီးပါလဲဆိုတော့ဒီ whole person approach ပေါ့เนาะကျမတို့
မေးတယ်ပြောတယ်ဆိုတဲ့ခါမှာ language ဖြစ်သွားပြီ language ပုံမှန်ကျွန်တော်ကအကောင်းနဲ့မှာဒီ concept ကြီးနဲ့ကျွန်တော်တို့ဒီ class တစ်ခုလုံးကျွန်တော်တို့မြင်သွားပြီ statistics နဲ့ statistics နဲ့ကျွန်တော်တို့ကြည့်သွားပြီမြင်သွားပြီဒီရက်ခါကျတော့ဒီပြန်ပြီးကျွန်တော်တို့ရထားတဲ့ data ကိုကျွန်တော်ပြန်ပြီး graphic infographic နဲ့ကျွန်တော်ပြန်ပြီးထုတ်သွားပြီအဲ့တော့ဒါအမတန်ကောင်းတယ်ကျွန်မလည်းလုပ်ခုပါတယ်အဲ survey လုပ်မယ်ဆိုရင်ရည်ရွယ်လုပ်လို့ရတယ်တို့တွေကဒီ9တန်း6တန်း9တန်းဆိုတို့ graph တွေပါသင်ရပြီလားเนาะသင်ရပြီဆိုလို့ရှင်ဒါဒါတော့လုံးလုံးရှားပါပြီ။နေတော့ line graph တွေပါရရမှာပေါ့နော်။ bar graph တွေရမှာပေါ့။ဒါမှမဟုတ် okay အဲ့မှာဆက်ဆက်ကျွန်မခုနပြောတာပါ poster လုံးလုံးရ။ဒါမှမဟုတ် artwork ပေါ့နော်။ artwork ဆိုတဲ့နေရာမှာလည်းပဲဟိုဒါကတော့ကျွန်မတို့ဟိုဟာအချိန်နေလဲရလို့ရှိရင်လုံနိုင်လဲသိမ့်ကောင်းပါအကြောင်းလုံးကြောင်းသားရဒီ art ကအများစိတ်ဝင်စားကြတယ်လူတိုင်းမဟုတ်ပေမဲ့လည်းတို့တစ်ခါတည်းမှာဒီ creativity ကိုလည်းကျမတို့ကအုံနောက်ရဲ့ left brain right brain နဲ့ကျမတို့က develop ဖြစ်ဖို့ဆိုလို့ရှိရင်ခုန art ဘာလေးလည်းကျမတို့ကထည့်ပြရတယ်နိ all round development ဆိုကျမတို့ပြောနေကြပါပဲဖက်ဆုံထူးချွန်ရေးပါ냐ဆိုအဲ့တော့တစ်ခါနေကြတို့ကိုယ်တိုင်းဒီ poster ကိုမကြည့်ဆွဲခိုင်းတာမျိုးတို့ဒါမျိုးလေးလုပ်လို့ရ poster က happy နဲ့ပတ်သက်တဲ့အကြောင်းအရာတို့က poster မကြည့်ဆွဲခိုင်းမယ်တော့မဟုတ်လည်းပဲဟလာမဂ္ဂဇင်းအဟောင်းတွေဟလာဒီအရေးရနေသူတို့ပုံတွေလိုက်ဖြတ်မယ်ဟလာပုံလေးတွေလိုက်ပြော့ကတ်ကြီးနဲ့ဖြတ်မယ်ပုံတွေကတ်တယ်ပေါ့နော်ဒါမျိုးနေရာကတ်စားဆောင်တွေလုံလို့ရတယ်လုံးဆရာကြီးအများကြီးပါပဲအဲ့တော့ဒါလေးကတော့ကျွန်တော်တို့ကဒါဟို production stage ပါနော်အဲ့တော့ဒီမှာကျွန်မကokay ပြီးသွားပြီဆိုလို့ရှင်တော့ကျွန်မတို့ဒါအားလုံးပြီးသွားရင်ကျွန်မမေးလို့ရပြီ ask students if they like the lesson and why what they have learned from the lesson ဆိုအားလုံးပြီးသွားပြီဒီ lesson အဆုံးသတ်သွားပြီဆိုကျွန်မတို့မေးလို့ရ okay do you like the lesson or did you like the lesson စိုက်သလား why not မေးလို့ရတယ်ဒါမှမဟုတ်လည်းတို့ဟာလားတချို့ situation ဆို learning journal ဆိုမျိုးရှိကြတော့ learning diary ပေါ့နော်ဒီနေ့ဘာသင်သွားတယ်ဘာလေးကိုကြိုက်တယ်မကြိုက်ဘူးဒါအမှန်ချင်းအမှားချင်းလောက်ခိုင်းနေတာမျိုးတချို့ဆို smiley face တို့တချို့ဆိုလို့ရှင်ဟာလား sad face ဒါလေးနဲ့ဟာလားကြိုက်တယ်မကြိုက်ဘူးလောက်ကြတယ် now what they have learned what have you learned from the lesson မေးလို့ရဒီ lesson ကဘာတွေရလိုက်တယ်လဲပြောလို့ရတယ်ရေးခိုင်းလို့ရပါစံတယ်လည်းပြောခိုင်းလို့ရအဓိကကတော့ဒါပါလဲဆိုတော့တို့ reflection လုပ်စေခြင်းနဲ့အစင်ပါ okayအဲ့တော့ဒါကကျွန်မတို့ရ sum ideas တွေပါအဲ့တော့ဒီ presentation practice production တနည်းပြောမယ်ဆို ITPR stage တွေအားလုံးဝင်ဖို့ဆိုရင်ဒီ within 40 minutes မှာတော့မဝင်ပါဘူးဒါကကျွန်မတို့40 minutes ဆက်လာ5ချိန်လည်းဖြစ်သွားနိုင်တယ်10ချိန်လည်းဖြစ်သွားနိုင်တယ်ဒီ lesson တစ်ခုလုံးဝင်ဖို့အတွက်ပေါ့နော်အဲ့မဲ့ကျွန်မဒီမှာပြောသွားချင်တာကတော့ speakingကိုသင်တော့မယ်ဆိုလို့ရှိရင် speaking the production ဖြစ်တဲ့အတွက်ကြောင့်အရှိပိုင်းမှာသူ့ကို speaking ပြောနိုင်အောင်ကျမတို့က language နဲ့ input တင်ထည့်ရပါတယ်ထည့်ပြီးလို့ရှိရင်ကျမတို့ကဒီနောက်ဆုံးမှာတကယ်ပြောနိုင်ရေးနိုင်အခြေအနေမျိုးကိုဖန်တီးပေးရပါတယ်ဒါမှသာဒီတကယ် speaking လုပ်သွားတာပါအဲ speaking လုပ်တဲ့နေရာမှာလည်းပဲပေးထားတဲ့ dialogue ကိုဖတ်ပါထားဖတ်ပါဆိုတာမျိုးကတကယ် speaking အဆင်မဟုတ်သေးပါဘူးဒါလေးကဘာလဲဆိုရှိမိသားအောင်ထားဖတ်တဲ့အဆင်အလေးပဲရှိပါသေးတယ်သူကိုယ်တိုင်အုံနောက်ကိုသုံးပြီးရောသူကိုယ်တိုင်စက်ကနေသူ့ရဲ့ဟာလာတွင်းခေါ်နဲ့ယူဆနဲ့ပြောတာမဟုတ်သေးတဲ့အတွက်ကြောင့်မလို့ကျွန်မက speaking မဟုတ်သေးပါဘူးဒါပေမဲ့လည်းပဲဒါကတချိန်နဲ့လည်းမရောက်တစ်ခါရဲ့လည်းမရပါဘူးဆရာမကခေါင်းထဲမှာစဉ်းစားကြနေတယ်အဲ့လိုဖြစ်ဖို့ငါတို့ကျောင်းသားရဖြစ်ပါမလားဟာလာငါတို့ကျောင်းဆောင်ကျောင်းသားဆိုတာစကားပြောဖို့ဆိုတာတော်တော်ခက်တာဟာလာငါကိုယ်တိုင်တောင်မှအင်္ဂလိပ်စာပြောဖို့ဆိုတာတော်တော်ခက်သေးတာတဖြည်းဖြည်းနဲ့တော့နေချင်းယူလို့ရှိရင်ရပါတယ်အဲတစ်နှစ်ထမ်းနဲ့လည်းရချင်မှရမယ်ဒါပေမဲ့ကျွန်မတို့အခုဆိုလို့ရှိရင် curriculum ပြောင်းလာတဲ့အတွက်ကြောင့်မလို့ကျွန်မတို့အငယ်တည်းကတဖြည်းဖြည်းနဲ့ build up လုပ်လာပါတယ်ဒီတိဆောက်လာပါတယ်တဖြည်းဖြည်းနဲ့တော့ဒါရလာဖို့ကျမတို့မျှော်လင့်ပါတယ်အလင့်ကျင်လို့ပါတယ်ဒါကြောင့်ကျမတို့ပြော practice makes perfect လို့ပြောပါတယ်ဒီပုံစံမျိုးနဲ့ presentation မှာလည်းဟလာ language ကိုကောင်းကောင်းကျမတို့ပေးပါမယ် and practice မှာလည်းပဲတရားနေကျင်ပေးပါမယ် and production မှာလည်းတို့ပြောနိုင်အောင် learning opportunities ကိုပေးထားမယ်ဆိုလို့ရှိရင်တော့ကျမတို့ဒီကျမတို့ကျောင်းသူကျောင်းသားတွေကဒီ speaking ကိုဟလာအတော်အသင့်ပေါ့သူ့ရဲ့အတန်းနဲ့ကိုက်ညီတဲ့သူ့ရဲ့ဉာဏ်ရည်နဲ့ကိုက်ညီတဲ့အတော်အသင့်အမျိုးကိုတို့ပြောနိုင်မယ်လို့ကျမတို့ယုံကြည်ပါတယ်နော် okay အဲ့တော့ interview နဲ့ပတ်သက်ပြီးခုနကတော့ပြောကြတာလीကျမဒီမှာဘာလို့မဟုတ်အပြောပါ interview မှာ real people တွေကို interview လို့ရတယ်လို့ကျမပြောထားအဲ့တော့ real people ကဘာသူလဲတို့တငယ်ချင်းတွေ classmates တွေညာနိုင်တယ်အော်ဆရာဆရာမတွေလည်း interview view မယ်ဆိုလည်းပဲရပါတယ် habits ကို view ပါမှာနော်သို့မဟုတ်လည်းအိမ်ကမိဘတွေ interview ခဲ့ပါဆိုလည်းရတာပဲ real people နော်ရပါတယ်သို့မဟုတ်လည်း pop stars တို့အရန်သဘောကျ pop star ကတော့ direct view လို့ရခြင်းမှာရမယ်မရလို့ရှိရင်လည်းကျမခုနပြောတယ် role play ပေါ့ hands
No, Tiaga handsome, Tiaga, a pop star handsome, your celebrity handsome, the Shiwani interview me bono. No more leve tomorrow, honey, too charming tomorrow, honey. A la savvy like out, I'm you in Shima bono. Tamo Lucian, let her say like Pamme, too, pa, a late high, she let the leo to Palum, you hala, exercise below look the leaven and I look the late high, tomorrow, Luciana bono, Taya, Kalini, same with Sari. တို့ပတ်ဝန်းကျင်မှာရှိနေတဲ့လူတွေပါလူဆိုလူချောင်းပဲပြောကြတာပေါ့ဒါပေမဲ့တို့ကငယ်သေးတဲ့အတွက်ကြောင့်မလို့တို့ဟာတစ်ခါတည်းမှာစိတ်ဝင်လောကထဲမှာလည်းရှိသေးတယ်အထူးသဖြင့် Little mermaid, ba. Okay. Little mermaid. No, Shaba and Yai Vashiva, the Lori Nisa de Bonis Mount Heavy Luyaba, eh? No more Lemon Yavjali, so she is superhero, see Chicha. Now, but do bomb, eh? Spider-Man. Spider-Man, how bad? You know, so Lucian, the Lola Nisa de. Oh, character born, no? The Rory at Jow, happy still. Say, go ye me up, and the Rory Sapatai, Tian, the Rupian, me up, Jelu Yale, Pure Lu Yale, Domo Leve, Jelga name your Langa, Oba, Jama, Spider Man, Jamao, Siama, name your interview, Domo Siama, Spider Man, Domo Siama, Cinderella, Jama Siamao, and in the lab human, Sadapi, happy state, Mau Pure Lu Yale, happy Swenya, Majamara, the rooting staple, no? Good habits day by me, bad habits day by me, and my language notion, vocabulary by me, structure by me, no, and vocabulary then my matamaru by me, habits net, phrases day by me, adverbs of frequency say by me, time phrases day by me, things ya and ya, even she by me, no, a lot of you name ya, no, see ya and ya, Eva, no, I may, won't say any lame ya, Eva, since I like Lucian, say who say then, and ya, Lucia by me, no, a diga by me, so down la re, the go ya down to down la re. ရှင်တယ်ကိုပြင်ကြည့်ပါသူတို့တွေပါလုံးချင်တယ်ပါပြောချင်တယ်သူတို့ပြောလို့ရမယ်အနေထားကိုပါဖန်နီးပေးလိုက်ပါဒါဆိုလို့ရှင်သူတို့ပြောထွက်လာပါလိမ့်မယ်เนาะโอเค ဒါဆိုလို့ရှင်โอเคသစ်အစ်အောလ်အဘတ်တူဒေးเนาะကျွန်တော်ဒီနေ့ဆိုလို့ရှင်မီဒီယာစကူးအတွက်ကျွန်တော်စဉ်းစားခဲ့တာပါအဲဒါတော့ဆိုဆက်ပါโอเคအဲ့တော့ဆောင်းဆံမလို့တွေဗာမြားမင်းဆရာများရှိပါလဲ จมาสกรีนแชร์จมาอะคือเราสต็อปไลฟ์ไปขึ้นมาเลยสกรีนแชร์มีเนี่ยดีล่ะมีเนี่ยครับครับผมเนี่ยถ้าไลฟ์บาดิเชตรุธีได้คาจาเรากล้องมาพ่นไลฟ์ตาเนี่ยดั้นบอราพอดิเชฮะโอเคออกแล้วโอเคครับพี่ก็มีเนี่ยเนี่ยหลูได้ดิเชอีดิยะแหละเราดีเอาเรมคอมเมนต์เนี่ยมาโอเคครับเนาะโอเคครับคอมเมนต์ comments questions okay မျောလို့ရပါတယ်ကျွန်မတို့ကျွန်မဘက်ကပြောတာတော့ဒီနေ့ကတော့လောက်နေကျွန်မအဆုံးသတ်လိုက်ပါပြီအဲ့တော့ဟို speaking လုပ်တဲ့အခါမှာကျွန်မတို့stages တင်ကျွန်မတို့ဒီနေ့ပြောခဲ့ပါတယ်เนาะအဲ့တော့ Okay, well, live event near Fiamma Eli. Me Java, oh no, no. Me Java. Okay, what's me? What's the meeting name? My young lady, Fiamma, let me Java. DJ, you know, Japsha, you know, DJ, you or Fiamma, you know, the coolie in Yalu. โอเคครับเอ๊ะดีซ่าก็เราเราดีไปบัวนี้นอกบ่ายมาพ่นเนี่ยเราเนี่ยอดันนี่มาโอเคโหเสียเสียมานี่แหละเจ้าๆๆปะเนาะโอเคโหเจ็ดกันตามหมู่นี่แหละปามาบ่เนเน่ตัดได้หลูก็เราต้องอย่างอกกูเราหยอดตัวไปด้อยอ่ะบาเลยต้องอย่างน้าเดอกกูหยอดตัวไปด้อยอ่ะบาเลยน้าแหละเราเนี่ยละขันพี่แล้วน้าเลยตะบอปอกบาเลยดีถ้ารู้ตัวเราเนี่ยปูก้าวหมดเนาะซินซ่าอ่ะเออแล้วสรุปตรงอย่าง 70 minutes ပြီးရင်ပိုကောင်းမယ်ပေါ့เนาะဒါလည်းမတော်တဆလူပြည့်သွားလို့ရှိရင်လည်းပဲကျွန်တော်နည်းနည်းအတန်းဒီကိုနည််းနည်းပြန်ကြည့်လိုက်မယ်ဒီကျေကျွန်တော်ပြီးရင်လीအဲဒီလူပြည့်သွားလို့ရှိရင်ဟို YouTube like ကနေကြည့်လိုက်ကြပါเนาะ channel လူတွေအကုန်လုံးလာမေးလို့ရရင်ပို့ပြီးတော့ကောင်းမယ်လို့ထင်တယ်ပေါ့เนาะအဲ့ဒါအဲ့ဒီအကြောင်းလေးကိုလည်းကျွန်တော်
စဉ်းစားနေပါတယ်လို့တင်ပြပြီးတာဟုတ်ကဲ့အမေကမီဒီယာရှိရာလေးတွေအခုဒီ live event တွေကဒီချိန်ဒီလည်းမေးကြပါကျွန်တော်ဒီကနေဖတ်ပြပြီးတော့နောက် Facebook ကနေပြီးတော့လဲဒီချိန်ကြီးမေးတာတွေကိုဖြည်းဖြည်းနေတဲ့ဒီချိန်ဒီအောက်မှာရှိပါတယ်သူတို့တွေလည်းကြည့်နေကြပါတယ်အဲ့တော့ Facebook ကဆရာကြီးဆရာမကြီးများလည်းမေးခွန်းမေးမြန်းရင်ကျွန်တော်ဒီကနေဖတ်ပြပြီးပါမယ်လို့နော်အားလုံးပဲ live event on Facebook ကိုဒီဘက် panel တွေကိုအားလုံးပဲမေးကြပါလို့နော်ဟုတ်ကဲ့ပါခင်ဗျာကဲပါရှင်။နိုင်မကောင်းတာလည်းပါပါမယ်ဆရာတချို့နေရာမှာနိုင်မကောင်းကျမနေရာမှာတော့ခုနကတော့ connection unstable ဆိုပြီးတော့ဖြစ်တယ်။ကျမလည်းအဲ့ဒါနဲ့ဟဲ့ပျောက်သွားမလားဆိုပြီးဒီလိုပဲပြောနေတာပေါ့။ဒီဈာထဲမှာတော့မပျောက်ဘူးထင်တာပဲ။နောက်ပြီးတော့၈နာရီလည်းကြော်သွားတော့ဟုတ်ကဲ့။တော်တော်လေးဝင်ဖြစ်တချို့ကြီးဝင်ဖြစ်သွားတာလည်းကျွန်တော်တွေ့ရတယ်။အဲဒါကြောင့်လေဟုတ်ပါတယ်။ဆင်မြန်တန်လေးဈာလိုက်ရအောင်ဟုတ်ပါတယ်။โอเคพี่อาจารย์มาอีดิมีเลยอย่างมาเลยครับโอเคดีเจมีมาป่ะดีเจโอเคป่ะโอเคเมซี่อ่ะတော့ไม่ရှိပါဘူးดีเจดีเจติ่นပြတာအားလုံးတင်မျိုးအတွက်ကအဆင်ပြေပါတယ်ဒီချေကြီးကိုကျေးဇူးတင်ပါတယ်လူကျေးဇူးတင်စကားလေးပြောချင်လို့အာကင်မရာလေးဖွင့်လိုက်တာပါဒီချေကျေးဇူးတင်ပါတယ်ဒီချေကျေးဇူးတင်ပါတယ်ကျမလည်းကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကျမရဲ့ဟာဆွေးနွေးရအောင်ဒါတက်ပြီးလို့ရမဟုတ်ပါဘူးဆောင်းဆောင်ပါဘာကိုရဲ့သက်ဝင်ဝန်းချောင်းပညာရေးကိုတကယ်ကိုထိတ်ထိတ်ပြီးတော့လုံးကြတဲ့ကျမကျေးဇူးတင်တာဆရာဆင်မစီစာဖို့ကိုအမြဲတမ်းဖြစ်နေတယ်ဝန်စာဖြစ်နေတယ်အဲ့ဒါကိုကညာအဖြစ်နေတယ်ကိုယ်ကျောင်းသူကျောင်းသားများရရှိအဲ့တော့ဆရာဆင်ဟဲ့ဆရာဆင်မဆရာမတီတီကြည့်နေလဲရတာပဲဟာလာရုပ်ရှင်နေဟာလာဇာတ်လမ်းနေကြည့်နေလဲရတယ်မဲ့ဒီမှာနာပြီးတော့ဒီလိုလေးလှုပ်လိုက်ဆိုဆရာမတို့ရဲ့ကျောင်းသူကျောင်းသားများအတွက်တော့ကိုယ့်ရဲ့လုပ်ငန်းရင်းနှီးမြှုပ်နှံလိုက်ဆိုဒါလေးကျမဒီမှန်ပါတယ်ကျေးဇူးနဲ့ဟုတ်ကဲ့ပါဒီချေကျေးဇူးတင်ပါတယ်ဒီချေကဲပါဒီချေကြီးကိုတော့ Facebook ကရောရင်းကရောအကုန်လုံးကကျေးဇူးတင်ပါတယ်တဲ့နော်ကျေးဇူးတင်တာလေးတွေမြည်ကြပါတယ်ဒီချေရှင်တဲ့စနစ်တက်ဂရိတ်ကန်လဲတင်ပြပေးပါရှင်တဲ့အဲ့ဒါဒီရောက်ကတော့တောင်းဆိုရပါတယ်လို့နော်ဒီချေကြီးရောနောက်တစ်ပတ်ကတော့ကျမကနောက်တစ်ပတ်ကကျမကဟိုလေ high school ပေါ့နော်အဲ့နောက်တစ်ပတ်ကတော့အခုဒီနေ့က middle school ဆိုတော့နောက်တစ်ပတ် high school ကစဉ်းစားထားပါလေအမှန်နဲ့ကျမတို့တခုနော်ကောင်းမှုရလေးတခုရွေးချယ်ပြီးတော့အဲ့လိုပဲ lesson study လေးလုပ်ကြမယ်လေ lesson study လုပ်တဲ့အခါကျတော့ lesson တခုဘယ်လိုမျိုးကျမတို့ handle လုပ်မလဲ၊ guide ဝင်မလဲပေါ့နော်ဘယ်လိုလေးစမလဲဘယ်လိုနည်းနည်းမြန်မာဘာလေးလုပ်မလဲသုံးလေးဘယ်လိုတတ်မလဲဒါလေးကျွန်တော်ဒူဒူဝိုင်းပြီးစဉ်းစားကြမယ်ဒီနေ့လို့ဒီနေ့က primary လို့ပဲ primary တုန်းကလည်းကျွန်တော်စဉ်းစားကြတယ်လေအခုဘာမှမဖြစ်နိုင်ပေါ့နော်အခုလည်းဒီလိုပဲဒီနေ့ middle school ပေါ့နောက်တစ်ပတ်ကျတော့ high school ကျမလုပ်ပါမယ်ကျမကစဉ်းစားနေတာဟိုနေရာဆရာဦးရနိုင်ဆုံးယူနေတဲ့စဉ်းစားကျမကြီးပြင်းသွားနေတာမသိဘူးရက်ကရှည်နေကျမတော်မှပြင်းလာပြီပေါ့နော်ဒီမှာ၃ရက်၄ရက်နဲ့အခု၃ရက်ဒီနေ့ဆို၄ရက်ရှိပါပြီဆိုတော့ဟဲ့သူတို့ပြင်းတယ်ထင်တယ်လို့လားတချင်းချင်းနဲ့ဘာမျိုးညှိငွေမှာပေါ့နော်ကျမအဲ့လိုတော့ထင်မိဟုတ်ကဲ့ပါဒီချေညှိတော့မညှိငွေကြပါဘူးခုနကပြောသလိုပေါ့ဒီနေ့ရက်ရက် line ခက်ခဲနေတော့တခြားကိစ္စတွေအဲ့လိုမျိုးတွေကြောင့်အဓိကပြဿနာဖြစ်တယ်ကျွန်တော်သိတယ်အဲ့ဒါနဲ့ကျွန်တော်လည်းဒီမှာကြည့်နေပါဘောနော်အထူးသဖြင့်ဒီကျွန်တော်တို့ပြန်ဖွင့်ပြီးတဲ့အချိန်ကနေနည်းနည်းလေးပေါ့နော်အဲ့လိုဖြစ်သွားတယ်အဲ့တော့ဒါမဲ့ဒီချေအဲ့လိုမျိုးလေးအကုန်လုံးတက်ရလဲပူလွယ်သွားအောင်တော့ဟို attendance စနစ်ကလေးလဲကောင်းကောင်းလေးလုပ်လို့ရအောင်ကျွန်တော်လုပ်ပေးရမယ်ပေါ့နော်ဟုတ်ကဲ့ဒါ YouTube ကကြည့်လဲပဲဟို attendance လာပြီးတော့ထိုးလို့ရအောင်လုပ်ထားပေးမယ်ကျွန်တော်ဟိုဒီချေဟာလေးအခုဒီကမီတင်နဲ့ဝင်လာတော့အကောင်းဆုံးပေါ့နော်မီတင်နဲ့ဝင်လိုက်လို့ရှိရင်တော့အကုန်လုံးမဖြစ်ဆရာကျော်သူမေးပြပါခင်ဗျာဟုတ်ဟုတ်ကဲ့မေးပါရှင်ဆရာစပီကာလေးမိုက်ကလေးအော်ဒီချေကြားလာခင်ဗျာအားပါရှင်ကျွန်တော်ရှင်မလဲ line အတိတ်မကောင်းလို့ပါခင်ဗျာဟုတ်ကဲ့ညနေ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 ဟုတ်ကဲ့ဒီချေဟုတ်မေးစီယာထွေဒီလိုရဲ့တော့မဟုတ်ပါဘူးခုနဒီချေကြီးကပြောရလို့ဒီဟုတ်ကျွန်တော်တို့ကလည်း
ဟိုဒီချိန်ကြီးကိုကျေးဇူးအများကြီးတင်ပါတယ်အခုဒီလိုအချိန်မျိုးမှာတော့မအဲ့လိုမျိုးကျွန်တော်တို့တခြားစနစ်တကျတင်ပေးလို့ပေါ့နော်ဟိုကျွန်တော်ဆိုရင်လည်း science တင်တာပေါ့ကျွန်တော်တော့ english ပိုင်းတော့မဟုတ်ဘူးဒါပေမဲ့လည်းဟိုတခြားအရေးကြီးရနေပြီးတော့ဒီနေ့ဆိုရင်ဗဟုသုတတွေအများကြီးရရတယ်ဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့အနေနဲ့ဒီ teacher guide ထဲမှာပါလာတယ်မဟုတ်ပဲねပေါ့နော်အဲ့ဒါမှာကျွန်တော်တို့ visual နဲ့ auditory နဲ့လည်းမဟုတ်ပဲねကျွန်တော်အနေနဲ့လှုပ်ရှားမှုလေးတွေပါထည့်လို့ရတယ်ဆိုတာလေးကျွန်တော် science မှာလည်းအများကြီးအသုံးဝင်တယ်ပေါ့နော်ကိုယ့်ရဲ့ဟိုဒီဉာဏ်ကိုမျိုးသလောက်ပြီးသင်ဆန်းတက်လို့ရတယ်ဆိုတော့လေ idea လေးတွေရတယ်အနောက်ကကျတော့လေတကယ်ကြီးဟို find someone ဖို့လေပေါ့နော်အတန်းထဲမှာကလေးတွေကအဲ့လိုမျိုးလှုပ်ရှားခြင်းအပြင်ပို့ပြီးတော့တို့ရဲ့တင်ယူနိုင်ဆုံးကိုဖြစ်စေတယ်ဆိုတော့ idea တွေအများကြီးရလိုက်ပါတယ်ပြီးတော့ဟိုဒီချေကြီးကတော့ဟိုကျွန်တော်ဒီပုံကားချက်လေးနဲ့စနစ်တကျပြင်ဆင်ထားပြီးတော့ print ထုတ်တာလေးရဆိုတော့လေတော်လေးကျွန်တော်တို့အဲ့လိုမျိုး idea လေးတွေရပါတယ်ဒီချိန်လေးအများကြီးပြန်မှန်းခံပြီးတော့လုပ်ထားရအတွက်ကျွန်တော်နေလက်ပို့ပြီးတော့စူးစမ်းပါမယ်လို့ပြင်းလည်းမပြင်းပါဘူးလို့ဟုတ်ကဲ့ပါဒီချိန်လေးဒီစူးထုတ်တင်ပါတယ်ရှင်အဲ့စကားကြီးကြားရတာကျွန်မပြင်းပါဦးရှင်နေကြီးပါပဲဒီချိန်အောင်ကျွန်တော်ဒီမှာ comment တွေကြည့်တော့ Facebook မှာပေါ့ဒီဘက် live event ထဲမှာပေါ့နော်အားလုံးကဘယ်လိုဖြစ်နေလဲဆိုတော့ဒီချိန်ကြီးနဲ့စကားဝင်ပြောခြင်းနဲ့ဒီဆရာမတွေဖြစ်တယ်အဲ့တော့သူတို့ကိုလည်းကျွန်တော်တခုစီစဉ်ပေးလိုက်ပါအောင်မယ်အဲ့တော့ဥရလူစနစ်နဲ့350တော့မီတင်နဲ့ဝင်လိုက်ပြန်နောက်တစ်ပတ်ကျွန်တော်အစီအစဉ်ပြောင်းလိုက်နော်ဒီွားတဲ့ခါကျရင်နည်းနည်းနောက်ကျွားတဲ့လူကတော့နောက်ကျွားရင်တော့မဆန့်တော့ဘူးပေါ့ဗျာနော် live event မဟုတ်တော့အဲ့တော့အဲ့ခါကျ YouTube ကသွားကြည့်လိုက်ကျွန်တော် YouTube link လည်းချပေးရလိုက်နော်အဲ့လိုလေးကျွန်တော်စမ်းကြည့်မယ်လို့မနက်ပြန်စပြီနော်အားလုံးအစဉ်ပြေကြတယ်ဆိုရင်အဲ့လိုလုပ်ပေးပါမယ်အဲ့ဒါသူဆရာမတွေနဲ့လည်းပို့ပြီးတော့ပြောလို့ရတာပေါ့အခုကစာနဲ့ရေးနေရတော့အားမရမှာလို့နော်ဟုတ်ကဲ့ဆရာဦးရနိုင်ရှင်ဟုတ်ပြောပါရှင်ဟုတ်ပြောပါရှင်ပြောပါဟောလေးတခုလောက်မေးခြင်းလို့ပါဆရာအဲ့ရာလေးဟိုအချိန်တိုင်းအဲ့လိုမျိုးလုပ်မှလားမသိဘူးဆရာတစ်ချိန်ပဲလားမသိဘူးကျွန်တော်အချိန်တိုင်းလုပ်ဖို့စဉ်းစားရပါတယ်အခုရက်ပိုင်းမှာတော့ဆရာမတွေလည်းဝရင်ဖြစ်ဝရင်မို့နော်ခုနကလို့အဲ့လိုဆိုတော့နောက်မှနည်းနည်းပြန်ပြီးတော့ဝင်မရတဲ့လူများလာတယ်လူပြည့်သွားလို့များလာရင်တော့ကျွန်တော်နောက်တစ်မျိုးပြန်စီစဉ်မှာပေါ့အခုကခဏလေးပိတ်ထားတဲ့အချိန်ကာလကနေပြန်ဖွင့်တာဆိုတော့လေဘလို့တဲ့ကျွန်တော်အကုန်လုံးဝင်လို့ရအောင်ကျွန်တော်လှုပ်ထားလိုက်ပါအောင်ပြီးမှပဲကျွန်တော်တို့ဆက်ပြီးတော့နည်းနည်းလေးအရန်ပြန်များလာတော့လေခုနကလို live event ကြီးပြန်ချွေကြတာပေါ့နော်အဲ့လိုလေးလှုပ်ထားပါမယ်လို့နော်ဟုတ်ကဲ့အဲ့ဆိုရင်နောက်နေ့တွေကဆက်ပြီးတော့အဲ့ဒီဟိုက Microsoft Teams နဲ့ပဲ meeting လေးချပေးထားပါမယ်နော် meeting လေးကတနေ့တွင်တူတူပဲဖြစ်သွားပါလိမ့်မယ်နော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့ပါအဲ့ဆို Microsoft Teams နဲ့ပဲ online သွားတော့မှာပေါ့နော်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်နော် Teams နဲ့မှကျွန်တော်ထည့်ထားဟုတ်ကဲ့ဆရာဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာသင်ပြီးပါတယ်ဆရာအကုန်လုံးဝင်ကြီးကဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ဒါအရင်တော့ကကြတော့ဒီ live မှာဆိုရင် तू က800 800အမြဲရှိတယ်အ800 800ကြတော့လေဟိုစလုတ်တဲ့နေ့တွေကဆိုရင်1000 1100 1200လောက်ရှိတယ်ကျွန်တော်တို့ကဟိုဖြစ်တယ်ဟိုအကုန်လုံးတက်လို့မရမှာဆိုလို့လေ live ban ကိုသုံးရတာဟိုအခုလိုမျိုးနည်းနည်းလေးဝင်ဖြစ်သွားရင်တော့ကျွန်တော်တို့အဲ့လိုမျိုးပေါ့နော် meeting link နဲ့တွားလို့ရပါတယ်နောက်ပိုင်းညလူပြန်များလာတော့လဲကျွန်တော်နည်းနည်းပြန်ဟိုဖြစ်မှာအခုရက်ပိုင်းကတော့ဆရာတို့လည်းအားလုံးသဘောပေါက်မနေနိုင်ဘူးအဲ့လိုမျိုးဟိုဖြစ်တော့ကျွန်တော်တို့လည်းနည်းနည်းစဉ်းစားပြီးတော့ပေါ့အားလုံးပါလို့ရရင်ဘူးကောင်းပါ့ဟုတ်ကဲ့ပါဒီချက်ကြီးကိုမေးတရားရှိတဲ့လူတွေမေးပေးပါမပြင်းပါဘူးဒီချက်ကြီးရှင်နဲ့ရန်ကျေးဇူးတင်ပါတယ်တဲ့တင် जा နီးစနစ်များစွာနဲ့အတူတဲ့တင်နီးနာများကိုတင်ယူခဲ့ရပါတယ်ဒီချက်ကြီးနဲ့သမီးတို့တင်တဲ့အခါသမီးတို့ကတကယ်ကလေးတွေကျောင်းသားတွေဘဝပြင်ရောက်ရှိသွားသလိုတဲ့ပျော်ရွှင်ရပါတယ်ရှင်တဲ့ဒီချက်လက်ဝေပြုပါလေဟုတ်ကဲ့ပါအစီအစဉ်တကယ်ကလေးကျောင်းပြီလို့ကျေးဇူးပါဆရာတဲ့ဟုတ်ကဲ့ပါကျွန်တော်တို့လည်းတတ်နိုင်သလောက်တော့အကုန်လုံးကိုပါဝင်နိုင်အောင်တော့ကြိုးစားနေပါတယ်ခုနကလိုပေါ့စ6တုံးကတော့အဲ့လို1000လောက် 1000 လောက်ပုံမှန်တက်နေကြတော့ကျွန်တော်ကအကုန်လုံးဟိုဖြစ်အောင်နှင်းလုပ်ပြီးရတာနောက်အခုကတော့အထူးသဖြင့်ကတော့ဒီဘွားကြီးနောက်ပိုင်းမှာတော့ဒီဘွားကြီးအဆမှာပေါ့ဗျာနည်းနည်းလေးအဲ့လိုမျိုးဝရင်ဖြစ်လာတော့ကျွန်တော်တို့ကလည်းနည်းနည်းတမျိုးစီစဉ်ပြီးပါအောင်နော်ဟုတ်ကဲ့ဒီက live ban ကြတော့လေဖုန်းကောင်းမှုလိုတာလေပါလေဗျာအဲ့လိုမျိုးတွေရှိဖုန်းနဲ့ line နဲ့အရင်ဆိုရင်အဲ့ဒါကြောင့်ကြားသလောက်လုံးကြတော့ပေါ်ဆရာရင်းဒီမှာအလုံးကဟိုပညာရေးအတွက်ကိုပညာရေးကောင်းဖို့ဥတည်နေကြတယ်ပညာရေးထဲကကျမတို့ကဆရာမစိတ်ထအပြည့်နေပေါ့နော်ကျမတို့ရသလောက်လုံးကြမယ်နီးလိုင်းရရင်လည်းဝင်မယ်လိုင်းများလို့ထွက်သွားလဲနောက်ခဏနေပြန်ဝင်မယ်ဒါကျမတို့ဒီလိုပဲပေါ့ဒါဒီဟာဟိုမရှိရှိရဲ့ဟိုအနေထားနဲ့ရရကျမတို့လုံးကြတာပေါ့နော်ဒီကဒါမျိုးလုံးချင်တဲ့စိတ်ရှိတာကကျမမှာဝမ်းသာနေပါဘူး
ဟုတ်တော့ဘူးတော်များများလက်လျှော့လွယ်တယ်ကျမလည်းလိုလူမျိုးပါကျမအမတန်လက်လျှော့လွယ်ကျမလည်းအမြဲတမ်း excuse တွေနဲ့ဟိုမိုးရွာကြီးနေဘူးကြီးပေါ့နော်မြင်ရင်ချင်းကျမမှာကဘာ600 6ကောင်း6သိန်းလောက်တောင်မှကျမရှိမယ်အမျိုးမျိုးကျမလည်းအလုံးလုံးဖို့ဆိုကျမဟိုစောက်ဦးနှောက်နေတယ်အလိုပြင်းရတယ်အလိုရှိတယ်ဒါမဲ့အခုဆရာမကြီးစူးစမ်းပြီးလောက်ကြတာကျမအရန်အားရတယ်ဝမ်းသာတယ်အလုံးကြပါကျမတို့အခုပညာရေးကျမတို့လက်ထဲမှာရှိတယ်ကျမတို့ကပြောင်းလဲရမယ်ကျမတို့ပညာရေးကျမတို့ကောင်းအောင်လုပ်ရမယ်ကျမတို့မျိုးဆက်သစ်တွေလူငယ်တွေကျမတို့အသားသမီးတွေကျမတို့ရဲ့မိမြစ်တွေကျမတို့ပညာလေးကောင်းပွားဖို့ကျွန်တော်စူးစမ်းပြရမယ်เนาะအဲ့တော့ကျမတို့တောင်းချပါတယ်ဘုရားကြပါကျမတို့ကျေးဇူးတင် Facebook ကနေတောင်းဆိုရတာလေးတစ်ခုလောက်ကျွန်တော်ဖတ်ပြပေးရသည်ကျေးဇူးပါဒီချဲကြီးရှင်တဲ့သင်ခန်းစာတစ်ခုလုံးအစအဆုံးသင်ပြီးသည်ခြင်းပါတယ်ရှင်အမလီဖေဖေတပုတ်လောက်တော့သင်ပြီးပါလို့တောင်းဆိုပြရသည်ရှင်ကြောက်ကြောက်ဆိုပေဒီချေတယောက်ကကြည်ရတာတွေ့ရပါတယ်ဒီချေဒီချေကြီးကိုကလေးလိုအစာဆုံးသင်ခိုင်းနေတာဟုတ်ကဲ့ဟုတ်ကဲ့ကြိုးစားပါမယ်အခုဒီနေ့ဆိုရင်ကျမတို့ဒီဟိုဘာခေါ်လဲဒီ grade 7မှာရှိရဲကျမတို့ဒီ habits ပေါ့နော် habits ကတော့ lesson 4ခုရှိရဲအဲ့ lesson 4ခုလုံးတော့သူ့တတ်မှတ်ထားတာဆို14ချိန်ကတတ်မှတ်ထား55မိနစ်14ချိန်ဖြစ်နေเนาะအဲ့တော့အဲ့ဒါဆရာတော့အချိန်အားဖြင့်ကျမတို့အနေနဲ့အဆင်မပြေဘူးလေအဆင်မပြေတော့ကျမတနေ့စာကို level တစ်ခုပေါ့ပြီးခဲ့တဲ့ part ကဆို primary ဒီနေ့ဆိုကျမကဒါ secondary ဆိုကျမတို့ high school sorry middle school ပေါ့เนาะအဲ့တော့ဟိုတစ်ချိန်စာတစ်ချိန်စာလေးမှာဝင်ဆက်အောင်လေကျမလုပ်သွားတာပေါ့အဲ့တော့ဒီ unit 2မှာရှင် happy stem မှာရှိသမျှအကုန်လုံးကျမကတော့မလုပ်သွားနိုင်ဘူးပေါ့เนาะသူ့မှာ skill အကုန်ပါတယ်လေဒီကျမတို့ကဟိုဘာပေါ့လဲစာစာချင်းမှာခုနပြော vocabulary listening your speaking နားနောက်တစ်ခါ lesson 2မှာကျတော့ reading lesson 3ကျတော့ grammar lesson 4ကျတော့ writing ဆိုတော့အဲ့အဲ့ဒါအားလုံး skill အားလုံးကျမဝင်ရောက်သင်မှုကျတော့ကျမအနေနဲ့ကျမရဲ့ area ကလည်း speaking နဲ့လုပ်မယ်လုပ်ထားတော့ speaking လေးဘိုင်းလေးပဲကျမဟိုအပိုင်းလေးဖြတ်ပြီးသင်လိုက်တာပေါ့နော်အကုန်လုံးလုပ်ပြီးချင်းပါလေလုပ်ပြချင်းနဲ့ဖြစ်နိုင်လို့ရှိရင်ကျမကဟိုဆရာမတို့တွေနဲ့မျက်နှာချင်းဆိုင်ဆုံးပြီးတော့ကျမသင်ဖို့သင်ပြချင်တာဒါမှမဟုတ်ရင်လည်းတကယ်ကျောင်းသားတွေနဲ့ကျမသင်ပြတာလေကျမလုပ်ပြချင်တာလောလောဆယ်ကတော့ဟို technical ဘိုင်းပေါ့နော်ကျမက online မှာတွေ့နေရတဲ့ခါကျနည်းနည်းလေးဒီနားမှာလုပ်ရတာနောက်တစ်ခါအချိန်ပိုင်းအရာလည်းပဲကျမတို့အချိန်ကန့်သတ်ချက်လေးနဲ့ရှင်းလို့ပါကျမစူးစမ်းပါမယ်ကြီးခင်ဗျာဟိုတင်းကျွန်တော်ထပ် comment လေးတွေကိုထပ်ပြီးတော့ဖတ်ပြပေးရသည်ပြောပါတော့အထက်တက်မြန်မာသားရောသင်ပြီးပါလားဆရာတဲ့ကျွန်တော်ကြိုးစားကြည့်ပါအောင်မယ်နော်မြန်မာသားသင်ယူမှာပါတဲ့ဆရာကြီးတွေနောက်တစ်ယောက်ကကျတော့တီချက်ကြီးနဲ့အပြန်လန်စကားများပြောခွင့်ရခြင်းပါဆရာရနိုင်နဲ့ဟုတ်ကဲ့ပါကျွန်တော်ကြိုးစားပြပါမယ်နော်တီချက်သင်ပြပေးတာအရင်ကောင်းပါလေတဲ့ဘယ်လိုဝင်ရမလဲဆရာဆိုတော့ကျွန်တော်မီတင်လင်းချပေးတာမယ်နှိပ်လိုက်ရင်ရောက်လာလိမ့်မယ်နော်အဲ့ဒါ live event နဲ့ဝင်လို့ရတယ်လို့မျိုးပဲသူက live event တော့ပိုကောင်းတာပေါ့စကားဝင်ပြောလို့ရတယ်နော် Now if we have to teach in large class howcan we use other useful methods example games or activities to get them all involved in speaking အဲ့လိုမေးရပါတယ်ဒီချက်တယောက်ကလေပြန်ပါအဲ့ဒီ have to teach in large classes အဲ့ large class ကတော့လေကျမတို့ဘက်က challenge ပဲအဲ့ challenge မှာကျမတို့ကဒီ large class တွေနေရာမှာကျောင်းသားဥယျာဉ်များတာပေါ့เนาะအခန်းပေါ့เนาะစာသင်ခန်းကလည်းပဲတစ်ခါတည်းကြားလို့ရှိရင်ကျောင်းသားနဲ့โอ้บาคอลันทีโอ้ดิเจ้าม้าเนี่ยอคันไซส์ก็แลกั๊ดติขึ้นเนี่ยเจ้าม้าหลุดหมดเราไม่เอาตะเกียวลิทเทอรัลลี่เจ้าม้าลั้นช็อตหลุดเราไม่เอาเสี่ยม้าสว่าแลช็อตหลุดเราไม่เอาอนาคตตั้วลุไม่ยาละโอ้อคันนี่จัดตาอยู่ရှင်ตะชู่จ้าတော့แลโอ้ตะชู่เนี่ยอีสมมุติရှင်ที่ตลอดนี่ก็คักแค้ในเนี่ยสมมุติရှင်แลสาติงงานเย็นหลุดเราไม่มาหมดหรอกดิตะเนี่ยแท้มาตะคันแท้มาเว้ยโอ้ตะท้องมางาดันคลีนตะท้องมา9ดันคลีนไอ้หลุเนี่ยได้อีแล้วရှင်อ่ะปะเนาะမျိုးမျိုးปะเออดิ large class ก็จ้าတော့ speaking ลงมั้ยสมมุติရှင်ไม่อยากล่ะสรยากได้ตะคู่รอရှင်อ่ะปะเนาะจม้ารู้คุณน่ะรู้ find someone who ဆိုရင်ตะท้านลงไล่ပြီးတော့สมมุติว่าหลุ90ปะရှိရဆိုလို့ရှိရင်အာလူ90လောက်လိုက်မေးမယ်ဆိုကျမတို့ခတ်သွားပြီအဲ့ဒါဆိုလို့ရှိရင်အချိန်ရလဲကျမတို့မရအဲ့တော့ဘာလုပ်လို့ရလဲ10ယောက်တစ်ဖွဲ့ခွဲလိုက်မယ် group A group B group C group D group E ပေါ့အဲ့တော့ဒီ10ယောက်တစ်ဖွဲ့ကဲညံညံမေးမယ်ဒီမေးခွန်းပေါ့အဲ့တော့ကို instruction ပေးတဲ့နေရာမှာတော့အားလုံးတပြေးညီပေးမယ် instruction ပေးမယ်ဘာလုပ်ရမယ်ဘာလုပ်ရမယ်တို့သိပြီဆိုရင်တစ်ဖွဲ့ချင်းနေတို့တွေကိုလောက်ခိုင်းမယ်ကိုကတော့ပြေးနေရမှာပဲဆရာမအနေနဲ့ကတော့အဲ့တော့ဒီ group တစ်ခုချင်းစီမှာတို့ပြောနေရဟုတ်တယ်လားတို့လုပ်နေရဟုတ်တယ်လားလိုက်လာထောင်မယ်ပြီးလို့ရှိရင်တစ်ဖွဲ့ချင်းစီကိုပြီးအောင်မှာပြန်မြို့ကျွန်မပြန်မြို့ feedback ပြန်မြို့အ мян လေးပြန်မြို့ပေးရမှာပေါ့နော်အဲ့တော့ဆိုပါတော့ okay in group A how many people
doesn't like cleaning up. အဲ့တော့အဲ့ဒါဆိုသူတို့ကတယောက်ကနေဖြေခိုင်းမှာပေါ့ကဲအဲ့ဒါဆိုသူတို့ကဖြတ်ဖတ်ပြမယ်အဲ့ဆိုအောင်းအောင် doesn't like cleaning up မောင်မောင် doesn't like cleaning up စသဖြင့်သူတို့ဖြေမှာ in group B okay who okay doesn't get up early at weekends ဘယ်လိုလဲအဲ့ဒါမျိုးလေးကျမတို့နိမင်းကိုမေးလိုက်မှာပေါ့အဲ့ခါကြလို့ရှင်လူတိုင်းစင်မမေးနိုင်တော့မှာတစ်ဖက်ကိုတယောက်လုံးလုံးနဲ့မေးလိုက်လို့ရှင်တော့ရမှာပေါ့နော်ဒါနေ့ကတော့ခုန control practice find someone who နေနေပါ and now ခုန speaking class ကြတော့လည်းဒီတိုင်းပါပဲအလူ90ဆိုလို့ရှင်တော့10ယောက်တစ်ဖက်နေကျမတို့လောက်ခိုင်းမယ်အဖွဲ့လိုက်ရင် interview ခိုင်းမယ်ပြန်ပြီးတော့လာပြန်ပြီးတော့သူတို့ခုန poster လုပ်မယ်ရပါတယ်အဲ့ဆရာမတော့ခုနပြောရဲစကားတိုင်းတကယ်ကိုပြီးနေရမှာပါဟိုဘက်အဖွဲ့နားထောင်ဒီအခွင့်လားထောင်ဒီလိုလောက်ရပါမယ်တခါတည်းမှာဘာလုပ်လို့ရလဲဆိုတော့အဲ့ group leader ဆိုကျွန်တော်ထားလို့ရပါတယ်။နည်းနည်းလေး strong ဖြစ်တဲ့သူကအကြောင်းသားတွေရပေါ့နော်သူတို့ group leader အနေနဲ့ဒီမှာသူကနေပြီးကျွန်တော်ကဟိုကျွန်တော်ခုန instruction ပေးလိုက်မယ် group leader နဲ့သူကပြန်ပြီး train သွားပြီးပြောသွားတာပေါ့နော်ဒါနဲ့ဘာဖြစ်လာနိုင်လဲဆိုတော့ group leader ထားလိုက်ချင်းချင်းဒီ group leader ကအမြဲတမ်းဒီတယောက်ပဲ leader ဆိုလို့ရှိရင်တော့အဲအတန်းထဲမှာဟိုကျွန်မအမြဲပြောနေချာပေါ့နော် inclusion လို့ဟာလာဒီကျွန်မတို့ inequality လို့ဆိုရရင်နေသွားမယ်အဲ့တော့ကျွန်မတို့ဘာလုပ်လဲ group leader ကိုဆက်ဆက်ချင်းကတော့ strong ចောင်းသားတွေကိုဟာလာ strong ဆိုတဲ့နေရာမှာဒီခုနအင်္ဂလိပ်စာပေါ့နော်စာတော်တဲ့ကလေးပေါ့စာလဲတော်ရင်လူလဲတွက်တဲ့ကလေးတွေကပထမပိုင်းမှာဖြစ်ပေမဲ့နောက်ပိုင်းတစ်ပြေးပြေးနဲ့သူ့လောက်သိမ့်မတော်တဲ့သိမ့်မတွက်မတွက်တဲ့သူကကျမတို့ group leader ထားမယ်နောက်တစ်ခါတစ်ပြေးပြေးနဲ့ပေါ့နော်လူတိုင်းဒီ leadership role ရအောင်ကျမတို့ကလုပ်သွားပေးမယ်ဆိုလို့ရှိရင်တော့ဒါဆိုဆရာမလည်းပဲသူတို့အနေနဲ့အလုပ်ကိုကျွဲလုပ်တဲ့သဘောဖြစ်နေသူတို့လည်း responsibility ယူရတယ်ဆိုသူတို့လည်းပို့ပြီးတော့အားဆိုင်လာမယ်ကျမတို့ role ကို rotate လုပ်ပေးရမှာပေါ့နော်အဲ့ဒါမျိုးဆိုလို့ရလောက်ပါတယ်ဟိုနည်းနည်းတော့ challenge တော့ဖြစ်နည်းနည်းကအများကြီး challenge ဖြစ်တယ်လုပ်ရမှာပါကျမတို့ဒီပညာရေးကောင်းဖို့ဆိုတာကျမတို့မှာ challenge အများကြီးရှိတယ်ဒီထက်မှမညာမကကျမတို့စားပြီးလှုပ်ရမှာပါ။ကျမတို့တရားဖောက်ထွက်နိုင်မှာတကယ်ကိုထူးချွန်တဲ့တွင်ဖြစ်မှာပါ။ဟိုကျမတို့အပြစ်ပြောထိုင်ပြောနေတာဘာကြောင့်စောက်ကမကောင်းလို့စနစ်ကမကောင်းလို့ဘသူကမကောင်းလို့မကောင်းတာထိုင်ပြောမကောင်းတဲ့နေရာမှာပဲနေမှာလား။မကောင်းတဲ့အချိန်မှာကောင်းအောင်ဘာလေးလုပ်ပြီးနေခြေလေးတလှမ်းလေးရှေ့တိုးသွားမယ်။ပုတ်ကလေးတလှမ်းလေးပို့ပြီးတော့သားသွားမယ်ဆိုရင်ဒါကျမတို့အတွက်ကဒါအကျိုးအမြတ်ပဲပေါ့နော်။ဒီလိုလေးမြင်ပါလေ။ challenge ကတော့ရှိပါလေဆရာ။ဟုတ်ပါပြီ။ဟုတ်ကဲ့ပါဒီကျေ။အလုံးလည်းပဲဟိုတင်းကတော့တိတ်တော့မရှိတော့ပါဘူးဒီကျေကိုမိကုန်းနေတောင်းဆိုတာလေးတော့ကုန်သွားပြီဖြစ်ပါတယ်။ကျွန်တော်ဒီဘက်က Facebook ကိုလည်းကျွန်တော်ကြည့်ပေးထားပါတယ်။တချို့ကလည်းအားလဲနားပါတယ်သူတို့ခင်ဗျာလည်း line အခက်ခဲဖုန်းအခက်ခဲတွေနဲ့ဆိုတော့ Facebook ကိုကြည့်လိုက်ကြည့်လိုက်နေလား။နောက်ပတ်တော့ကျွန်တော်ဒီကျေကြီးချိန်တစ်မျိုးစီစဉ်ပေးပါအောင်မယ်။ဟုတ်ကဲ့ပါ။အားလဲ။ဒီတစ်ဘက်ကဒီကျေဒေါက်တီချာတော်မာတင်တို့နောက်ဆရာဒေါက်တာသိမ့်လင်လို့လာမယ့်အပတ်နော်အားလုံးကိုတခါလေးပြောထားတယ်ဆရာကြီးရောဆရာမကြီးရောသိပြီပါမယ်နော်တကယ်ပညာရှင်တွေပါတကယ်ပညာရှင်တွေ child psychology ဆိုလို့ရှိရင်ကျမဒီဆရာမကြီးတော့အုံမတင်ဆရာနေရော child psychology နေမှာကော methodology ပိုင်းညောပိုင်းရောသူကကျမရဲ့ senior ပေါ့နော်အဲ့တော့ဘာပြောပြောကြားဆရာမြင်ဆရာသင်ဆရာကသူ့ပြန်ပြန်မေးရတာရှိပါတယ်အဲ့တော့တကယ်တော်တဲ့ပညာရှင်တွေပါဆရာမကံကောင်းပါတယ်သူတို့ဆရာလည်းအများကြီးရမှာပါကျမဝမ်းသာပါတယ်နောက်တစ်ယောက်ကဒီချက် make small groups give the same instructions with give the same instructions direct with leaders alternately stronger to weaker rotating role mentoring groups thanks so much ဒီချက်တဲ့တယောက်ကရေးထားတာပြရဟုတ်ဟုတ်ဒီမှာပြောတာနာ note လိုက်တာကောင်းလိုက်တာ note နေတာအသိကောင်းတာပဲကျန်တဲ့သူတွေလည်းဝေကြည့်ပါပြခုလည်းပဲလုံးကြည့်ပါဆရာကျမပြောလိုက်တာလေဒီခါလေးကျတကယ် practical ဖြစ်ချင်မှဖြစ်မယ်တကယ်လက်တွေ့လုပ်လိုက်တဲ့ခါမှာလည်းအစဉ်ပြေချင်မှဖြစ်အဲ့ခါကျလည်းပြန်စဉ်းစားပေါ့နော် reflection လုပ်ကြည့်ဘာဖြစ်လို့လဲဘုံမင်းမင်းဝင်ကတော့ပြောသွားတယ်ငါလုံးတာဘာလို့အစဉ်မပြေရလဲကျမပြောတာပဲလုံနေလို့လားတော့ဆရာမောင်စီမှာပဲအစဉ်မပြေလို့လားရှိပါတယ်ကျမတို့တွေလည်းအင်ကြီး ready made တွေဝယ်လို့ရှိရင်အစဉ်မပြေရင်လည်းသိရနေရသိရတယ်အလားဖြတ်တဲ့နေရာဖြတ်ရတယ်ဒီလိုပေါ့ဆရာတို့ရဲ့တခါလေးကျ methodology ဆိုတာလေဟိုဘာခေါ်မလဲဟိုအမြဲတမ်း rent ဟိုဆိုလိုတာလေဟိုအကုန်လုံးအတွက် free site တော့မဟုတ်ဘူးပေါ့နော်ကိုယ်ကကို notebook ဆိုတာမျိုးစူးစမ်းကြည့်တာလို့ဆရာတို့လည်းအကြံပြုချင်ပါတယ် Okay ပါဒီကျေ Sara တဲ့ I take note what teacher say တဲ့ဟုတ်ကဲ့ဒီချေကြီးပြောတာနှုတ်ထုတ်ထားတာပါ thank you ပါတယ်โอเคပါဒီချေသိကောင်းပါတယ်ဝမ်းသာပါတယ်နှုတ်ထုတ်ထားတာဝမ်းသာပါတယ်
โอเคပါတီချေအဲ့ဒါဆိုရင်တော့တီချေလည်းပြင်ပန်းလောက်ပါပြီ9နာရီလည်းထိုးပြီဆိုတော့လေကျွန်တော်တို့တော်တော်ကြာသွားပြီဒီလိုလေအားလုံးပြပပါလေးဖြည့်ချမ်းသာလက်ချမ်းသာလေးပြင်လိုက်ရအောင်ဟောတာပါလေနောက်ပတ်ဒီထက်ပူပြောရအောင်ကျွန်တော်ကြိုးစားပါမယ်လို့နော်ကျွန်တော်အကုန်လုံးရောက်လာအောင်ကျွန်တော်လုပ်ပေးပါမယ်နော်ဟုတ်ကဲ့ပါဟုတ်ကဲ့โอเคโอเคโอเคအားလုံးဆိုအားလုံးကိုနိုင်ပါအားလုံးကျမ်းမာရင်ခင်ဗျဆိုင်ကြပါနော်အဲ့တော့အားလုံးနဲ့ဒီမှာဆုတောင်းမေတ္တာများပို့တာလေးပါလေโอเคပါရှင်ပြီကျေးဇူးအများကြီးတင်ပါတယ်ရှင်ပါပါရှင်ဟုတ်ကဲ့ပါရှင်ကျေးဇူးခင်ဗျာကျွန်တော် live event လေးကိုအံ့ဝင်ပြုပါဆရာကြီးဆရာမကြီးများเนาะဟုတ်ကဲ့ပါ live event လေးအံ့လိုက်เนาะ